Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင် VOA American တန်ကနေ2022ခုနှစ် November 25ရက်ကြာသပတေးနေ့ညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေမြန်မာစံတော်ချိန်ည9:00နာရီအထိစတင်ထုတ်လွှင့်ပေးနေပါပြီ။ line meter 19.2532နဲ့ line meter 190တို့ကနေဓာတ်ရိုက်နားဆင်နိုင်သလို VOA ရဲ့ Facebook စာမျက်နှာနဲ့ website စာမျက်နှာတွေကနေလည်းဓာတ်ရိုက်ကြည့်ရှုနိုင်ပါတယ်ရှင်။VOA Radio အစီအစဉ်တွေကိုရုပ်သံနဲ့လည်းတွဲဖက်ထုတ်လွှင့်ပေးနေပါတယ်။ဒီကနေ့ညအတွက်အစီအစဉ်တွေကိုကျွန်မအလေးမာကအစီအစဉ်မှုအဖြစ်စတင်ထုတ်လွှင့်ပေးနေပါတယ်။မင်္ဂလာညချမ်းပါခင်ဗျာ။ကျွန်တော်ကတော့ဇော်ဝင်လိုက်ပါ။ဒီညမှာထူးခြားတဲ့သတင်းတွေကတော့ဒေါ်ဆန်းစုကြည်ဩစတြေးလျနိုင်ငံသားရှောင်းတန်နယ်တို့အပါအဝင်၅ဦးပေါ်ဆွဲချက်တင်ထားတာတွေဒီကနေ့ကြားနာဆစ်ဆစ်ပါတယ်။မြန်မာနိုင်ငံမပါဘဲအာရှဥရောပထိပ်သီးဆွေးနွေးပွဲကျင်းပခဲ့ပါတယ်။ဂျပန်နဲ့ဗီယက်နမ်ဝန်ကြီးချုပ်တို့တွေ့ဆုံပြီးမြန်မာအရေးအပါအဝင်ဒေသရင်းကိစ္စရပ်တွေဆွေးနွေးခဲ့ပါတယ်။ဒီသတင်းတွေအပါအဝင်တခြားထိပ်တန်းရောက်သတင်းတွေကိုတော့ကောင်းမြတ်သူနဲ့အတူတင်ပြပေးတော့ပါမယ်ခင်ဗျာ။ဟုတ်ကဲ့ပါရှင်။ဒီလိုထိုင်တဲ့ရောက်သတင်းတွေနားဆင်ပြီးဒီကနေ့ညပိုင်းသတင်းလောမှာတော့နိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်အပါအဝင်သူ့ရဲ့အကြံပေးဩစတြေးလျနိုင်ငံသားရှောင်းထန်နဲ့ NLD အစိုးရလက်ထက်ဝန်ကြီးသုံးဦးကိုဒီကနေ့တရားလွန်ဆက်တင်ဆစ်ဆေးပါတယ်။ဒီလိုဖြစ်ပြီးတော့မစ္စတာရှောင်းတင်နဲ့ရှေ့နေဦးမြင့်ဝင်းကပြန်လာမျိုးဟုံးမေးတယ်။တရားလိုအဓိကဆစ်ဆေးခြင်းပေါ့။တရားလိုအဓိကဆစ်မေးရဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ရှေ့နေပြောပြခဲ့တာပါဒီသတင်းနောက်ပိုင်းမှာအပြည့်အစုံနားဆင်ရပါမယ်ဒီသတင်းနဲ့အတူချင်းပြည်နယ်ထန်တန်လမ်းမှာမီးထပ်လောင်ကျွမ်းလို့အင်ဂျင်အနည်းဆုံး50နီးပါးမီးသိမ်းခဲ့တဲ့သတင်းကြားပြည်နယ်ဒီမော့ဆိုမြို့နယ်မှာစစ်တပ်နဲ့ဒေသခံကာကွယ်ရေးအဖွဲ့တွေကြားတိုက်ပွဲဖြစ်ပွားတဲ့သတင်းကချင်ပြည်နယ်မွန်းညင်းမြို့အနီးကချင်လက်နက်ကိုင်တပ်ရင်းကိုစစ်ကောင်စီကလက်နက်လေယာဉ်နဲ့ပုံကျဲတဲ့အကြောင်းစရတဲ့ဒီလိုနောက်ဆုံးရသတင်းပေးပို့ချက်တွေနဲ့အတူကြားတာရင်းနဲ့နောက်ပိုင်းကြတာပြင်းနေနေပိုင်းတင်ဆက်နေကြဦးအောင်ခင်ရဲ့မြမအရေးသုံးသက်ချက်ကျမအေးခဏနဲ့တိုင်းရင်ဒေသကသတင်းလွှာတွေစရဲအပတ်စဉ်ခဏတွေကိုနားဆင်ရဖို့ရှိပါတယ်။အရင်ဆုံးတော့ထိတ်တန့်ရောက်မြမနဲ့နိုင်ငံတကာသတင်းတွေကိုကိုစော်ဝင်းလိုက်နဲ့ကိုအောင်မြတ်သူတို့ကကြင်ညာပေးမှာဖြစ်ပါရဲ့ရှင်။နိုင်ငံတော်လေးဝက်ချက်အုပ်ဥပဒေကိုချိုးဖောက်တယ်ဆိုလို့ဆိုပြီးဒေါ်အောင်ဆန်းစုကြည်ဩစတြေးလျနိုင်ငံသားရှောင်းတန်နယ်တို့အပါအဝင်၅ရောက်ပေါ်ပူတွဲတရားဆွဲထားတဲ့အမှုကိုနေပြည်တော်အထူးတရားရုံးမှာဒီကနေ့ဆက်လက်စစ်ဆေးကြားနာပါတယ်။ဒီနေ့မှာတော့အမှုဖွင့်တိုင်ကြားသူတရလိုရဲမှုအောင်မျိုးလွင်ကိုနှစ်ဖက်ရှိနေတွေကမေးခွန်းနေမိခဲ့ကြတယ်လို့ရှိနေတူကပြောပါတယ်။ရှောင်းတန်နယ်တယောက်တည်းအပေါ်နောက်ထပ်တရားဆွဲထားတဲ့လဝကဥပဒေချိုးဖောက်တဲ့အမှုအတွက်တရလိုလာရောက်တာမရှိဘဲခွင့်တိုင်တာမျိုးဒီကနေ့မစစ်နိုင်ခဲ့ပါဘူး။နောက်တစ်ခေါက်တရားရုံးကိုလာမယ့်ဒီဇင်ဘာလ2ရက်နေ့မှာဆက်လက်ဆစ်ဆေးဖို့တရားရုံးကရည်ချင်းပေးထားပါတယ်။စီးပွားရေးအကြံပေးရှောင်းတန်နယ်ရဲ့ laptop ထဲမှာတွေ့ရတဲ့စီမံဘဏ္ဍာဝန်ကြီးဌာနနဲ့ဆက်ဆက်တဲ့ဆာရွက်စာတမ်းတွေကြောင့်သူ့အပြင်ဒေါအောင်ဆန်းစုကြည်နဲ့ NLD အစိုးရလက်ထက်ကဘဏ္ဍာရေးဝန်ကြီး2ဦးဖြစ်တဲ့ဦးကျော်ဝင်းနဲ့ဦးစိုးဝင်းဒုတိယဝန်ကြီးဦးဆက်အောင်စုစုပေါင်း5ဦးကိုစစ်အုပ်ချုပ်ရေးကောင်စီဘက်ကနိုင်ငံတော်လေးဝက်ချက်အဥပဒေပုံမှန်31ကငွေနဲ့တရားဆွဲဆိုထားတာဖြစ်ပါတယ်။ဒေါ်ဆန်းစုကြည်ဆွဲချက်တင်ခံထားတဲ့အမှုတချို့ကိုရှေ့သတင်းဘက်ကစပြီးတရားသူကြီးကအဆုံးအဖြတ်တွေချတော့မှဖြစ်ပါတယ်။ဒီလိုအပြည့်အစုံအမိန့်ချတဲ့အခါပြည်တွင်းပြည်ပသတင်းတောက်တွေတရားရုံးမှာသွားရောက်လေ့လာနိုင်ခွင့်ရမရဆိုတာကို VOA ကမေးတဲ့အခါမှာတော့အထူးတရားရုံးဖြစ်တာမို့လေ့လာခွင့်မပေးနိုင်ဘူးလို့ဗိုလ်ချုပ်စော်မင်းထွန်းကဖြေဆိုခဲ့ပါတယ်။လက်ရှိမှာဒေါ်ဆန်းစုကြည်ကအမှုပေါင်း17မှုနဲ့ရင်ဆိုင်နေရပြီးအမှု9မှုနဲ့ဆွဲချက်တင်ခံထားရတာဖြစ်ပါတယ်ခင်ဗျာ။နေရကြကျင်းပနေတဲ့အာရှဥရောပ ASEM ထိပ်သီးအစည်းအဝေးကိုမြန်မာဘက်ကကိုယ်စားလှယ်မပါဘဲဒီကနေ့စတင်ကျင်းပပါရယ်လက်ရှိအာဆီယံအမြတ်ကြဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံကဦးစီးပြီးတော့အွန်လိုင်းကနေကျင်းပတဲ့ဒီထိပ်သီးဆွေးနွေးပွဲမှာသူတို့ဘက်ကကိုယ်စားလှယ်မတက်ရောက်နိုင်ကြောင်းကိုမြန်မာစစ်ကောင်စီကကမ္ဘောဒီးယားနိုင်ငံကိုအသိပေးခဲ့တဲ့အကြောင်းအာဆီယံသတင်းအမြင့်တကိုကိုးကားပြီးတော့ထိုင်းဘန်ကောက်ဘုတ်သတင်းစာကဖော်ပြပါရယ်မြန်မာနိုင်ငံမှာအာဏာသိမ်းတဲ့စစ်တပ်အကြီးအကဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုအာဆီယံထိပ်သီးအစည်းအဝေးတွေမှာတက်ရောက်ခွင့်မပြုတော့ဘဲနိုင်ငံရေးပိုင်းကမဟုတ်တဲ့ကိုယ်စားလှယ်ကိုသာဒီလိုဆွေးနွေးပွဲတွေမှာလက်ခံမယ်ဆိုပြီးတော့အာဆီယံနိုင်ငံတွေရဲ့ခေါင်းဆောင်တွေကြားမှာဆုံးဖြတ်ချက်ချခဲ့ပြီးနောက်မှာမြန်မာဘက်ကလည်းအဲ့ဒီလိုကိုယ်စားလှယ်တွေကိုဆေးလုံးမှာမဟုတ်တဲ့အကြောင်းပြန်ခဲ့တယ်လို့သတင်းမှာဖော်ပြပါတယ်။မကြာခင်ရက်ပိုင်းကတရုတ်နိုင်ငံဦးစီးကျင်းပတဲ့တရုတ်အာဆီယံထိပ်သီးအစည်းအဝေးကိုလည်းအလားတူအခြေအနေကြောင့်ပဲမြန်မာဘက်ကမတက်ရောက်နိုင်ခဲ့သလိုပီဂရလဘရူနိုင်းမှာကျင်းပတဲ့အာဆီယံထိပ်သီးအစည်းအဝေးကိုလည်းမြန်မာစစ်ကောင်စောင်မတက်ရောက်ခွင့်မရခဲ့ပါဘူး။အခု ASEM အစည်းအဝေးမတက်ရောက်နိုင်တဲ့ပတ်သက်လို့တော့စစ်ကောင်စီဘက်ကတရားဝင်ထုတ်ပြန်ပြောဆိုတာမျိုးမရှိသလိုသတင်းဌာနအများပြားကမေးမြန်းတဲ့အပေါ်မှာလည်းစစ်ကောင်စီပြန်ကြားရေးကအခုထိထုတ်ပြန်ပြောဆိုတာမျိုးမတွေ့ရသေးပါဘူး။ကိုဗစ်တိုက်ဖျက်ရေးပါဝင်ကမ္ဘာတဝန်းမှာကြုံတွေ့နေရတဲ့ပြဿနာတွေနဲ့ဥရောပအာရှနိုင်ငံတွေကြားကုန်သွယ်ရေးစီးပွားရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုကိစ္စရပ်တွေကိုဆွေးနွေးကြတဲ့အာရှဥရောပထိပ်သီးဆွေးနွေးပွဲနဲ့ဆက်ဆက်အစည်းအဝေးတွေကိုတော့
အာရှနဲ့ဥရောပနိုင်ငံ52နိုင်ငံကခေါင်းဆောင်တွေပါဝင်နိုင်ငံအများအပြားကအွန်လိုင်းကနေတက်ရောက်နေကြတာဖြစ်ပါတယ်ခင်ဗျာဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါနဲ့ဗီယက်နမ်ဝန်ကြီးချုပ်ဖမ်မင်ချင်းတို့နှစ်ဦးပေါ်ထိုးနေကတွေ့ကြုံမှာတွေ့ဆုံဆွေးနွေးကြတာမှာမြမအရေးပါဝင်ဒေတာရင်းလုံခြုံရေးCOVID-19 အရေးကိစ္စတွေအပါအဝင်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးကြပါတယ်။ဆွေးနွေးကြတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့တွေ့ဆုံမှုအပြီးပူးတွဲကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းဝန်ကြီးချုပ်ဖူမီယိုကီရှိဒါကအခုလိုရှင်းပြပါတယ်။東シナ海、南シナ海や北朝鮮、ミャンマーを含む地域の課題についての緊密な連携をဒေတာတွင်အကြောင်းအရာတွေဖြစ်တဲ့အရှိနဲ့တောင်တရုတ်ပင်လယ်ပြင်အရေးကိစ္စမြောက်ကိုရီးယားအရေးနဲ့မြန်မာနိုင်ငံအရေးကိစ္စတွေကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်သွားကြဖို့သဘောတူခဲ့ကြပါတယ်အထူးသဖြင့်ကျွန်တော်တို့အတွက်အထူးအရေးကြီးတဲ့အကြောင်းအရာတစ်ခုဖြစ်တဲ့မြောက်ကိုရီးယားကလူတွေပြန်ပေးဆွဲနေတဲ့ကိစ္စနဲ့ပတ်သက်လို့ဝန်ကြီးချုပ်ချင်းကကျွန်တော်တို့ကိုကူညီပေးမယ်လို့ပြောကြားခဲ့ပါတယ်လို့ဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါကပြောသွားတာပါဂျပန်ကဗီယက်နမ်ကိုကိုဗစ်ကာကွယ်ဆေးအလုံးရေ 1.5% ကူညီပေးမဲ့အစီအစဉ်ကိုလည်းဝန်ကြီးချုပ်ကီရှိဒါကသတင်းစာရှင်းလင်းပွဲအတွင်းကြေညာခဲ့ပါတယ်။ဗီယက်နမ်ဝန်ကြီးချုပ်ဖမ်မင်ချင်းဟာဝန်ကြီးချုပ်ကီရှိဒါအရာတို့လက်ခံပြီးနောက်ပိုင်းပထမဆုံးဂျပန်နိုင်ငံကိုလာရောက်လည်ပတ်တဲ့နိုင်ငံခေါင်းဆောင်တစ်ဦးဖြစ်ပါတယ်ခင်ဗျာ။နိုင်ငံတကာကစိုးရိမ်မှုတွေရှိနေတဲ့ကြားမှာပဲရိုဟင်ဂျာဒုက္ခသည်နောက်ထပ်ရာနဲ့ချီပြီးတော့ဘင်္ဂလားပင်လယ်ဝတဲကဘက်စန်ချာကျွန်းစီကိုဘင်္ဂလားဒေ့ရှ်အစိုးရကဒီကနေ့ကစပြီးရွှေ့ပြောင်းနေပါတယ်။ဒုက္ခသည်ရွေးပြောင်းရေးကိုကြီးကြပ်တဲ့ဘင်္ဂလားဒေ့ရှ်တာဝန်ရှိသူရှန်စုဒိုစာကတော့ရိန်ဂျာဒုက္ခသည်389ယောက်ကိုရေတပ်သင်္ဘောနဲ့စစ်တကောင်းကနေပက်ဆန်ဂျာကျွန်းပေါ်ကိုပို့မယ်လို့ပြောပါတယ်။ပုံမူလုံကြုံကောင်းမွန်တဲ့ဘဝတွေအတွက်သူတို့ဆန္ဒလျောက်သွားကြတာဖြစ်ပြီးအစားအစာနဲ့စီးဝါးကအစားအာဏာပိုင်တွေကစီစဉ်ပေးထားတယ်လို့ဆိုပါတယ်။လာမယ့်သတင်းပတ်တွေအတွင်းမှာလည်းဒုက္ခသည်1500လောက်ကိုအတုပ်လိုက်ပို့သွားမယ်လို့ဆိုပါတယ်။လွန်ခဲ့တဲ့17လကစတင်ပြီးရိန်ဂျာဒုက္ခသည်တွေကိုပက်ဆန်ဂျာကျွန်းပေါ်ကိုပို့ခဲ့တာဖြစ်ပြီးတော့အခုဆိုရင်ကျွန်းပေါ်မှာလူတသိန်းကျော်လောက်နေထိုင်ဖို့အတွက်အဆင်သင့်ဖြစ်နေပြီလို့ဒေါ်စာကဆက်ပြီးတော့ပြောပါတယ်။ဒေါ်ကတဲ့နောက်တစ်ဆုံးကတော့ဘရော့ကျွန်းပေါ်ကိုပို့မလဲဆိုတာကတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးခင်ဗျာ။အန်တန်ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19ကီလိုဟတ်ဇ်15653ညလိုင်းဒိုမီတာ25ကီလိုဟတ်ဇ်11803ညလိုင်းဒိုမီတာ32ကီလိုဟတ်ဇ်9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190ကီလိုဟတ်ဇ်15905ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင်ဗီအမေရိကန်အန်တန်ကနေကြာတာပရင်းညပိုင်းအစီအစဉ်တွေကိုဆက်လက်တင်ဆက်ပေးနေတာပါခင်ဗျာအီရန်နဲ့နိုင်ငံတကာအမှုဆောင်ရေးအေဂျင်စီ IAEA အကြားပြီးခဲ့တဲ့အင်္ဂါနေ့ကဆွေးနွေးခဲ့တဲ့ရလဒ်တီအရနျူကလ িয়ার သဘောတူညီချက်အသစ်ရနိုင်တော့မယ်လို့အီရန်နိုင်ငံသားဝန်ကြီးဟိုစနီအမီရ်အဗ်ဒူလာဟီယန်ကဗုဒ္ဓဟူးနေ့ကသူ့ရဲ့ Twitter လူမှုကွန်ရက်မှာရေးပါတယ်။ပွင့်လင်းမြင်သာပြီးအကျိုးရှိတဲ့ဆွေးနွေးမှုတွေကနေပူးပေါင်းဆောင်ရွက်မှုတွေဆက်လက်လှုပ်ဆောင်သွားကြဖို့သဘောတူညီမှုရခဲ့ပါတယ်။သဘောတူညီမှုရနိုင်ဖို့အတွက်တော့အထက်မှပါမှုဝင်မဲ့စကလုံးအသုံးအနှုန်းတွေကိုရွေးချယ်ကြရပါအောင်မယ်။သဘောတူညီချက်ကတော့ဖြစ်နိုင်ခြင်းရှိပါတယ်။ဤပညာပိုင်းဆိုင်ရာကိစ္စရပ်တွေကိုနိုင်ငံရေးအသွင်ဆောင်လှုပ်ဆောင်နေတာတွေကအကျိုးမရှိပါဘူး။အပြည့်အစုံသဘောတူညီချက်ရဖို့အတွက်မကြခင်မှာဆွေးနွေးပွဲတွေဆက်လုပ်သွားမှာပဲလို့ဝန်ကြီးအဗ်ဒူလာဟီယန်ကသူ့ရဲ့ Twitter မှာရေးပါတယ်။တနင်္လာနေ့တုန်းက IAEA ရဲ့ညွှန်ကြားရေးမှူးချုပ်ရာဖာယဲမာရီယာနိုဂေါစီအီရန်ကိုတွားရောက်ခဲ့တာပါ။အီရန်နိုင်ငံသားဝန်ကြီးအမီရ်အဗ်ဒူလာဟီယန် ਨੇ အီရန်ရဲ့နျူကလ িয়ার အကြီးအကဲမိုဟာမက်အယ်အစ်လာမီဒိုဟာမစ္စတာဂေါစီနဲ့အင်္ဂါနေ့မှာတည်ကြစီတွေ့ဆုံခဲ့ကြပါတယ်တွေ့ဆုံမှုအပြီးပြုလုပ်တဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာတော့သဘောတူညီချက်ရတဲ့အကြောင်းနှစ်ဖက်စလုံးကမကြေညာခဲ့ပဲပူးပေါင်းဆောင်ရွက်မှုတွေပူးပေါင်းဆောင်ရွက်ရေးအတွက်တွေ့ဆုံဆွေးနွေးမှုတွေလုပ်သွားမယ်လို့သာဖြေကြားခဲ့ကြပါတယ်ခင်ဗျာတောင်တိုးပင်လယ်တွေကတာနာကျွန်းတစ်ခုမှာတောင်တင်နေခဲ့တဲ့စစ်သင်္ဘောပြက်ကိုဖိလစ်ပိုင်နိုင်ငံအနေနဲ့ဖယ်ရှားမှာမဟုတ်ဘူးလို့ဖိလစ်ပိုင်ကာကွယ်ရေးဝန်ကြီးကဒီကနေ့ပြောပါတယ်ဒီသင်္ဘောပေါ်ကသင်္ဘောသားတွေကိုအကူအညီပေးရေးကိစ္စတော့ကတရုတ်နိုင်ငံကတားဆီးခဲ့တာမို့ဖိလစ်ပိုင်နိုင်ငံကသင်္ဘောဖယ်ရှားပေးဖို့ရင်းဆိုလိုက်တာဖြစ်ပါတယ်တရုတ်နဲ့ဖိလစ်ပိုင်ကြားရေပိုင်နဲ့အငင်းပွားနေတဲ့ Spratly ကျွန်းစုတွေစီ1999ခုနှစ်တုန်းကလွှတ်ခဲ့တဲ့ဖိလစ်ပိုင်စစ်သင်္ဘောဟာ Second Thomas တောင်ကိုမှာတောင်တင်နေခဲ့တာဖြစ်ပါတယ်တမင်ရွေချက်နဲ့တောင်တင်လာခဲ့တဲ့ BRP Seria Madri စစ်သင်္ဘောကိုဖိလစ်ပိုင်ကဖယ်ရှားပေးဖို့ပြောထားတယ်လို့တရုတ်ဘက်ကပြောတာကိုလည်းဖိလစ်ပိုင်ကာကွယ်ရေးဝန်ကြီးဒယ်ဖင်လိုရင်ဇာနာကပယ်ချခဲ့ပါတယ်
1999ခုနှစ်ကတည်းကအဲ့ဒီနေရာမှာစစ်သည်မော်ရှိနေကြတာမို့သူတို့အနေနဲ့ဖယ်ရှားဖို့ဂတိကဝတ်ထားခဲ့ရင်ဖယ်ရှားပြီးခဲ့တာကြာပြီလို့ဖိလစ်ပိုင်ကာကွယ်ရေးဝန်ကြီးကပြောဆိုခဲ့တာပါနိုင်ငံတကာတရားမဝင်ဘူးလို့ပြောထားတဲ့ 9 dash line မြေပုံအရတရုတ်တောင်တရုတ်ပင်လယ်ရဲ့ရေပိုင်တဲ့အများစုကိုသူတို့ပိုင်ဆိုင်တယ်ဆိုပြီးတော့တရုတ်နိုင်ငံကအခိုင်အမာပြောဆိုထားတာလည်းဖြစ်ပါတယ်ခင်ဗျာဆိုမာလီယာနိုင်ငံမိုဂါဒီရှုမြို့တော်ကစာတင်ကြောင်းတစ်ခုအနေမှာဒီကနေ့ဘုံပေါက်ကွဲမှုကြောင့်လူ၈ယောက်ထဲမှနေသေဆုံးပြီး၁၈ဦးဒဏ်ရာရခဲ့ပါတယ်ဒီတိုက်ခိုက်မှုဟာသူတို့လက်ချက်ဖြစ်ကြောင်းအယ်ရှာဘတ်အစွန်းရောက်အဖွဲ့ကပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွေကလည်းနာမည်ကြီးဆိုမာလီယာသတင်းတော်တဦးတပ်ဖြတ်ခံခဲ့ရပါသေးတယ်မနေ့ကလူအသွားအလာများတဲ့ရုံးတက်ချိန်မှာဖြစ်ခဲ့တဲ့ဒီကနေ့ဘုံပေါက်ကွဲမှုကိုတော့ကုလသမဂ္ဂရင်နှန်းကိုပြစ်မှတ်ထားတိုက်ခိုက်တာဖြစ်တဲ့အကြောင်းအယ်ရှာဘတ်အဖွဲ့ကကြေညာချက်ထုတ်ပြန်ပါတယ်တန်ရာရသူတွေထဲမှာကျောင်းသူကျောင်းသားတွေလည်းပါဝင်တဲ့အကြောင်းရိုက်တာသတင်းကဖော်ပြပါတယ်။တိုက်ခိုက်မှုအတွင်းသေဆုံးတန်ရာရသူတွေထဲမှာကုလသမဂ္ဂဝန်ထမ်းတွေပါမပါတော့အသေးချာမသိရသေးပါဘူး။ဒါနဲ့ပတ်သက်ပြီးကုလသမဂ္ဂအရာရှိတွေမေးမြန်းထားပြီးတစုံတရာတုံ့ပြန်ချက်မရသေးဘူးလို့လည်းရိုက်တာသတင်းကပြောပါတယ်။အယ်ရှာဘတ်စစ်သွေးကြောအဖွဲ့ဟာဆိုမာလီယာအစိုးရကိုနှစ်တည်နဲ့ချီဆန့်ကျင်တိုက်ခိုက်နေတဲ့အဖွဲ့ဖြစ်ပြီးအခုလိုအကြမ်းဖက်တိုက်ခိုက်မှုတွေမကြာခဏပြုလုပ်လို့ရှိပါတယ်ခင်ဗျာ။အမေရိကန်ပြည်တော်စုမှာဒီကနေ့ဟာနှစ်စဉ်မိသားစုတွေစုဆုံဆင်နွှဲကြတဲ့ဂျေဇုတော်နေအားလျက်ဖြစ်ပါတယ်။ COVID-19 ကပ်ရောဂါကူးစက်မှုတွေကြောင့်ပြီးခဲ့တဲ့နှစ်ကဂျေဇုတော်နေအားလျက်ခီးသွွားရသည်မှာလူတွေအပြင်းမထွက်ခဲ့ကြရပါဘူး။ဒီနှစ်တော့အစဉ်လာတိုင်းကားတွေလေယာဉ်တွေနဲ့မိသားစုတွေမိတ်ဆွေတွေစီကိုလူအများအပြားခီးတွေသွားနေကြပါပြီ။ဒီသတင်းပတ်တွင်လေကြောင်းနဲ့ခီးသွွားတဲ့သူတွေဟာ COVID ကပ်ရောဂါမဖြစ်ခင်အနေထားတောင်ပိုများမယ်လို့ခန့်မှန်းရပါတယ်။ဒက်စီဇေးတွေအကြီးအကျယ်တက်နေပေမဲ့လည်းအရင်နှစ်ကနဲ့စာရင်ခီးသွွားတဲ့သူ၄သန်းလောက်ပိုများလာမယ်လို့ခန့်မှန်းထားပါတယ်။ဒီကနေ့ဂျာသပရင်းနေနယူးယောက်မြို့မှာကျင်းပမဲ့ဂျေးဇူတော်နေစီတန်းလှဲလှဲပွဲအတွက်လည်းနယူးယောက်အာဏာပိုင်တွေကမနေ့ကတည်းကပြင်ဆင်နေကြပါတယ်။ပြီးခဲ့တဲ့နှစ်တုန်းကတော့ကိုဗစ်ကပ်ရောဂါကြောင့်ပြည်သက်တွေကရုတ်တံကတဆင့်ပဲကြီးရှုခဲ့ရပေမဲ့ဒီနှစ်မှာကျန်းမာရေးဆိုင်ရာစည်းကမ်းချက်တွေချမှတ်လုံခြုံရေးအတွက်လည်းအထူးကြက်မှတ်ပြင်ဆင်ထားပြီးတော့ကျင်းပသွားမှာဖြစ်တယ်လို့မြို့တော်ဝန်ဘယ်ဒီဘလက်စီယိုကပြောပါတယ်။အမေရိကန်ပြည်သူတန်း200လောက် COVID-19 ကာကွယ်ဆေးထိုးပြီးထားတဲ့အတွက်လူတော်များကဒါကိုယုံကြည်စိတ်ချအားတက်နေကြပါတယ်။ဒါပေမဲ့လည်းအမေရိကန်ပြည်တော်စုမှာလူတစ်သိန်းလောက်ယောဂါကူးစက်မှုတွေဆက်ပြီးရှိနေပြီး John Falcon တက္ကသိုလ်သုတေသနဌာနစာရင်းတွေအရပိုးကူးစက်မှုတွေဟာအင်္ဂါနေ့ထိသတင်းနှစ်ပတ်အတွင်း30ရာခိုင်နှုန်းပိုတိုးလာနေပါတယ်။ကာကွယ်ဆေးထိုးမထားတဲ့သူတွေခီးမသွားသင့်ဘူးလို့ယောဂါထိန်းချုပ်ရေးဌာန CDC ကပြောဆိုထားပေမဲ့လည်းဘယ်လောက်ထိထိရောက်မှုရှိတယ်ဆိုတာကတော့မသေချာသေးပါဘူးခင်ဗျာ။ပြီးခဲ့တဲ့တင်ပတ်ထဲတကဘာလုံးကိုဗစ်ကူးစက်သူ600ရာခိုင်နှုန်းဟာဥရောပတိုက်ကဖြစ်တယ်လို့ဗုဒ္ဓနေ့ကဂျနီဗာမြို့မှာပြုလုပ်တဲ့ပုံမှန်သတင်းစာရှင်းလင်းပွဲအတွင်းကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ညွှန်ကြားမှုတက်ဒရိုအဒနမ်ဂေဘရီယေဆုစ်ကပြောပါတယ်နိုင်ငံတွေအနေနဲ့ကိုဗစ်ရောဂါကာကွယ်ရေးမှန်ကန်တိကျတဲ့စည်းကမ်းတွေကိုပို့ပြီးအားကောင်းအောင်လုပ်ထားကြဖို့နဲ့ကာကွယ်ဆေးထိုးထားပြီဆိုတာနဲ့ရောဂါကာကွယ်ရေးစီမင်းစည်းကမ်းတွေကိုလိုက်နာဖို့မလိုဘူးလို့ထိမှတ်မှမားကြဖို့ကိုလည်းသူကသတိပေးခဲ့ပါတယ်ဥရောပယောဂါထိန်းချုပ်ဟန်တားရေးနဲ့ကာကွယ်ရေးဌာန CDC ရဲ့ဗုဒ္ဓနေ့ထုတ်ပြန်ချက်အရကတော့ဥရောပတလောက်အရေရောက်ပြီးသူတိုင်းအထူးသဖြင့်အသက်40ကျော်တွေကိုဗစ်ကာကွယ်ဆေးပထမတလုံးထိုးပြီး6လအကြာမှာအဖြစ်ကာကွယ်ဆေးတတိယတလုံးထိုးကြဖို့သူကတိုက်တွန်းထားပါတယ်ခင်ဗျာကြတာရင်းညရဲ့နောက်ဆုံးရသတင်းတွေကိုကိုဇော်ဝင်းလိုင်နဲ့ကိုအောင်မြတ်တို့တို့ကပြောပြပေးခဲ့တာပါရှင်။အခုဆက်ပြီးတော့နောက်ဆုံးရသတင်းပေးပို့ချက်တွေနဲ့သတင်းဆောင်ပါတွေကိုတင်ဆက်ပေးပါမယ်။အရင်ဆုံးနိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ရဲ့အမှုနောက်ဆုံးအခြေအနေသတင်းနှားဆင်ရပါမယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်သူ့ရဲ့စီးပွားရေးအကြံပေးအော်စတြေးလျနိုင်ငံသားရှောင်းထန်နဲ့ NLD အစိုးရလက်ထက်ကဝင်ကြီး၃ယောက်အပေါ်အမှုတွဲတရားစွဲထားတဲ့နိုင်ငံတော်လျှို့ဝှက်ချက်အဥပဒေဖောက်ဖျက်တဲ့ဖောက်ပြက်တဲ့ဆိုတဲ့အမှုအတွက်ဒီကနေ့မှာတရားလိုကိုစတင်စစ်ဆေးပါတယ်။ဒီအမှုအပါအဝင်ဒေါအောင်ဆန်းစုကြည်အပေါ်စစ်ကောင်စီကအမှုပေါင်းတဒါဇင်လောက်ဖွင့်ပြီးတရားစွဲထားရတာကအမှုတွေကျူးလွန်ထားကြောင်းထင်ရှားတယ်လို့ထင်ရှားလို့ဖြစ်တယ်လို့စစ်ကောင်စီပြောခွင့်ရက VOE ကိုပြောပါတယ်။ဒီအကြောင်းရန်ကုန်ကလာတဲ့တရင်အပြည့်စုံကိုမက်ခင်ဖြူတွေကပြောပြပေးပါမယ်ရှင်။နိုင်ငံတော်လူဝတ်ချက်အဥပဒေချိုးဖောက်တယ်လို့ဆိုပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဩစတြေးလျနိုင်ငံသားရှောင်းတန်နဲ့အပါအဝင်9ယောက်အပေါ်ပူရဲတရားစွဲဆိုထားတဲ့အမှုကိုနေပြည်တော်ထူးတရားရုံးမှာဒီကနေ့ဆက်လက်ကြားနာစစ်ဆေးပါတယ်။ဒီကနေ့မှာတော့အမှုဖွင့်တိုင်ကြားသူတရက်လိုရဲမှုအောင်မျိုးလွင်ကိုနှစ်ဖက်ရှိနေတွေကမေးခွန်းတွေမေးခဲ့ကြတယ်လို့ရှိနေတူကပြောပါတယ်။တရက်လိုဖြစ်တယ်။တရက်လိုဖြစ်ပြီးတော့မေတ္တာရှောင်းနေတဲ့ရှိနေဦးမြင့်ဝင်းကဒီကနေ့မျိုးမေးတယ်တရားလိုအဓိကစစ်ဆေးခြင်းပေါ့တရားလိုအဓိကစစ်မေးရပြီးရင်ဆွဆဲခံရသူမြေစာချောင်းတင်ရဲ့ရှိနေ
ဥမီဝင်ပေါ့နော်ဟိုဥမီဝင်ကပြန်လန်းဆင်းပြင်းမိတယ်ကျန်တဲ့ဟိုဒေါ်ဆန်းစုကြည်တို့ကျန်တဲ့ဟာလေဥကျော်ဝင်းတို့ဥဆိုးဝင်းတို့ဥဆက်ဟာတို့ရဲ့ဥဆက်အောင်တို့ရဲ့ရှိနေရမေးမမေးတော့နားလိုက်ကြည့်ပြတယ်မမေးကြတော့ဘူးအဲ့ဒါကနောက်တစ်ပတ်ကြာပြီးနေကြရင်တော့ကျွန်တော်တို့ဟိုဟာပဲဒီအမှန်နဲ့ဆွဆွဲခံရသူဒေါ်ဆန်းစုကြည်ရှိနေရပြန်လန်းမိကုန်းဆာပေါ့ပြီးတော့3ဥကျော်ဝင်ဥတုံးသုံးပြီးတော့4ဥဆိုးဝင်4ပြီးတော့5ဥဆက်အောင်သူရဆက်ပြီးတော့နေကြမှာပေါ့ဒီအမှုဖွင့်ချတာလအတန်ကြာနေပြီဖြစ်ပေမဲ့အရင်ရုံးချင်းတွေတုန်းကအမှုကိုရန်ကုန်ကနေပြီးတော့ကိုပြောင်းရွှေ့တာရှေ့နေကိုစလေလွှဲစာတင်တာနောက်ရှောင်းတာနာအတွက်စကပြန်ထားရှိဖို့လုပ်နေတာတွေကြောင့်ဒီကနေ့ရုံးချင်းမှာမှတရလူကိုစတင်စစ်ဆေးနိုင်တာဖြစ်ပါတယ်ရှောင်းတာနာတယောက်တည်းအပေါ်ဆွဲဆိုထားတဲ့လာဝကအဥပဒေချိုးဖောက်တဲ့အမှုအတွက်တရလူလာရောက်တာမရှိပဲခွင့်တိုင်တာမို့ဒီကနေ့မဆင်နိုင်ခဲ့ပါဘူးနောက်တစ်ခေါက်ရုံးချင်းကိုတော့လာမယ့်ဒီဇင်ဘာလ2ရက်နေ့မှာဆက်လက်စစ်ဆေးဖို့တရားရုံးကရက်ချင်းပေးထားပါတယ်စီဝိုင်းအကြံပေးရှောင်းတန်နာရဲ့ laptop ထဲမှာတွေ့ရတဲ့စီမံဘဏ္ဍာဝန်ကြီးဌာနနဲ့ဆက်ဆက်တဲ့ဆွေးနွေးစာတမ်းတွေကြောင့်သူ့အပြင်ဒေါ်ဆန်းစုကြည်နဲ့ NLD အစိုးရလက်ထက်ကစီမံဘဏ္ဍာဝန်ကြီးနှစ်ဦးဖြစ်တဲ့ဦးကျော်ဝင်းနဲ့ဦးစိုးဝင်းနောက်ဒုဝန်ကြီးဦးဆက်အောင်စုစုပေါင်း5ဦးကိုစီးပွားချုပ်ရေးကောင်စီဘက်ကနိုင်ငံတော်လှည့်ဝတ်ချက်အဥပဒေပုံမှန်3ကငယ်နဲ့တရားစွဲဆိုထားတာဖြစ်ပါတယ်လက်ရှိမှာဒေါ်ဆန်းစုကြည်ဟာအမှုပေါင်း17မှုနဲ့ရင်ဆိုင်နေရပြီးနောက်ထပ်လည်းရွေးကောက်ပွဲဆိုင်ရာပုံမှန်တွေတက်ပြီးတရားစွဲထားတယ်လို့စစ်ကောင်စီကပြောပါတယ်အခုလိုပုံမှန်အမြောက်အများနဲ့တရားစွဲခံထားတာနဲ့ပတ်သက်လို့စီးပွားချုပ်ရေးကောင်စီပြန်ကြားရေးတူဝင်ကြီးဗိုလ်ချုပ်ဇော်မင်းထွန်းကို VOA ကမေးမြန်းတာမှာတော့အခုလိုတုံ့ပြန်ပါတယ်ဒီဖန်ဆီးတရားစွဲဆိုတဲ့ဟာလဲအမှုနဲ့ပတ်တယ်လို့လို့ခိုင်လုံတဲ့တပ်တွေထောက်ထားနဲ့ခိုင်လုံတဲ့ဖြစ်ရတဲ့နဲ့ရှိလို့လို့စွဲဆိုတာပဲဖြစ်ပါတယ်တရားစွဲဆိုကြတဲ့အတိုင်းကျွန်တော်တို့ကဒါတရားစွဲဆိုပြီးဆိုကြတဲ့ဒါထင်ရှားလို့မလို့လောက်တာပေါ့နော်အမှုကျွန်းလို့ဆောင်ထင်ရှားတယ်ဆိုတော့ထိုက်တဲ့နဲ့ဒါပြစ်ဒဏ်ချမှတ်မှုစီရင်မှုကတော့ကံလွယ်မတိလောက်အောင်ပါပါဒေါ်ဆန်းစုကြည်ဆွဲချက်တင်ခံထားရတဲ့အမှုတချို့ကိုရှေ့သတင်းဘက်ကစပြီးတရားသူကြီးကအဆုံးဖြတ်တွေချတော့မှာဖြစ်ပါတယ်ဒီလိုအပြည့်အသက်အမိန့်ချတဲ့အခါပြည်ရင်းပြည်ပသတင်းတောက်တွေတရားရုံးမှာတွားရောက်လေ့လာနိုင်ခွင့်ရမရကို VOA ကမေးတဲ့အခါဗိုလ်ချုပ်စော်မင်းထွန်းကအခုလိုဖြေပါတယ်အားရတော့ကျွန်တော်တို့အနေနဲ့ကတော့သူအထူးတရားရုံးဖွင့်လှစ်တာဖြစ်တဲ့အထူးတရားရုံးဖွင့်လှစ်တာဖြစ်တဲ့အကြောင်းမလို့အဲဒါတွေကတော့ရှိမယ်လို့ကျွန်တော်မထင်ပါဘူးလက်ရှိမှာဒေါ်အောင်ဆန်းစုကြည်ဟာအမှုပေါင်း17မှုနဲ့ရင်ဆိုင်နေရပြီးအမှု9မှုနဲ့ဆွဲချက်တင်ခံထားပါဗျ။ဒီထဲကအများပြည်သူတည်ငြိမ်အေးချမ်းမှုပြက်ပြားအောင်လှုပ်ဆောင်မှုပုံမှန်905ခါခွေအတွက်အပြည့်အစုံအမိန့်ကိုလာမယ့်နိုဝင်ဘာ30ရက်နေ့မှာတရားရုံးကချမှတ်ဖို့ရှိနေပြီးတဟာသူကိုဆွဲဆိုထားတဲ့အမှုတွေအနက်ပထမဆုံးအမိန့်ချမှတ်ခံရမယ့်အမှုလည်းဖြစ်ပါတယ်။လာမယ့်ဒီဇင်ဘာလ6ရက်နေ့မှာလည်းတဘာဝဘေးပုံမှန်2ခုနဲ့ဆွဲဆိုထားတဲ့အမှုတစ်ခုကိုအပြည့်အစုံအမိန့်ချဖို့ရှိနေပါတယ်ရှင်။မခင်ပြည်တွေပြောပြခဲ့တာပါရှင်ဆက်ပြီးတော့ချင်းပြည်နယ်ထန်တလန်မြို့ထဲမှာစစ်ကောင်စီတပ်တွေနဲ့ချင်းပြည်နယ်ကာကွယ်ရေးထန်တလန် CDF အဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးနေအိမ်တွေမီးလောင်ကျွမ်းခဲ့တဲ့အကြောင်းဆက်ပြောပြပါမယ်မြို့လုံးကျွတ်ထွက်ပြေးတိတ်ရှောင်နေရတဲ့ချင်းပြည်နယ်ထန်တလန်မြို့ထဲမှာစစ်ကောင်စီတပ်တွေနဲ့ချင်းပြည်ကာကွယ်ရေးထန်တလန် CDF အဖွဲ့တို့နိုဝင်ဘာ24ရက်နေ့လယ်ပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်ပိုင်းနေအိမ်50နီးပါးမီးလောင်ကျွမ်းခဲ့ပါတယ်ပေးလို့ရခိုလုံနေကြရတဲ့စစ်ပေးဒုက္ခသည်တွေမှာလည်းအစာအသောက်အခက်ခဲရှိပြီးအဝတ်အထည်တွေလည်းလိုအပ်နေပါတယ်။ဒီအကြောင်းရန်ကုန်ကလာတဲ့သတင်းကိုကိုငင်းချန်ကပြောပြပေးပါမယ်ရှင်။တိုက်ပွဲတွေကြောင့်စက်တင်ဘာလကတည်းကမြို့လုံးကျွတ်ထွက်ပြေးတိမ်းရှောင်နေရတဲ့ချင်းပြည်နယ်ထန်တလန်မြို့မှာမနေ့ကနိုဝင်ဘာလ24ရက်နေ့လယ်ပိုင်းမှာစစ်ကောင်စီတပ်တွေနဲ့ထန်တလန် CDF တို့အကြားတိုက်ပွဲဖြစ်ပွားခဲ့တာပါ။စစ်ကောင်စီတပ်တွေတပ်ဆွဲထားတဲ့ထန်တလန်ရဲစခန်းကိုထန်တလန် CDF ကတွားရောက်တိုက်ခိုက်ခဲ့တာကြောင့်အပြန်အလှန်ပြစ်ခတ်မှုတွေဖြစ်ပွားခဲ့ပြီးနောက်ထန်တလန်မျိုးတွေကနေအိမ်တချို့မီးလောင်ကျွမ်းခဲ့တယ်လို့ထန်တလန် CDF တာဝန်ရှိသူတူကပြောပါတယ်။အဲဒီတနားကြီးကတော့တိတ်ပွေအတိအစားဖြစ်တာပေါ့နော်။ပြစ်ခတ်မှုနည်းနည်းရှိတယ်။အဲဒီတန်းစစ်ကောင်စီဖက်ကတယောက်ကြဆုံးတယ်။ဘုံတုံးမှကြီးခွေးလုံးပါမီးရဆာလုံးကကျွန်တော်လူတွေကတနင်္လာနေ့တနင်္လာခွေးကြားလို့ပဲဒီကမ္ဘာကျွန်တော်ဖတ်ကြတော့ဒီနေ့နေ့ဖြစ်တယ်ပေါ့နော်အဲတုံးလိုက်ခွေးလောက်ကနေမိရဆားလို့ပါပေါ့ဒီနေ့ရာကနေဆားလို့ပဲဒီအဲချောင်းနာဒီခွေးလောက်ကနောက်တနေ့ရာကနေဆားလို့ပဲဒီအဲညဝါလောက်အဲစစ်ခွေးလောက်ကနောက်တနေ့ရာကနေဆားလို့ပေါ့အကုန်လုံးကမင်းများပြီးတော့ပဲအင်းချေတာလေးစကူအင်းချေရှိရဟုတ်တယ်အခုချင်းချင်းဦးအရင်ဒီကြောက်ဟိုစက်တင်ဘာလကတည်းကအခုချင်းဒီကဒီစစ်ကောင်စီဖက်တာကြရှိုးတဲ့သူရှိတဲ့အင်းဒီလိုမျိုးပါလို့
အခုလိုတိုက်ပွဲတွေဖြစ်ပွားပြီးမီးလောင်နာနဲ့ပတ်သက်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်တာမရှိသေးပါဘူး။စက်တင်ဘာလ18ရက်နေ့ကစစ်ကောင်စီတပ်နဲ့ထန်တလန် CDF တို့မြို့တွင်းမှာတိုက်ပွဲဖြစ်ပွားပြီးတော့နေ20ကျော်မီးလောင်ကျွမ်းခဲ့ပါသေးတယ်။အဲ့ဒီအချိန်ကလေးကဒေသခံတွေဟာမြို့လုံးကျွတ်ဘေးလွတ်ရာကိုတိမ်းရှောင်နေကြပါတယ်။အဲ့ဒီနောက်အောက်တိုဘာ29ရက်နေ့မှာတော့ဒုတိယအကြိမ်အိမ်အလုံး100ကျော်မီးလောင်ကျွမ်းခဲ့ပါတယ်။ဒေသခံတွေကတော့စစ်ကောင်စီဘက်ကရှို့တာလို့ပြောပါတယ်။စစ်ကောင်စီဘက်ကတော့ PDF တွေနောက်ကိုလိုက်ပြီးရှင်းလင်းချိန် PDF တွေကနေအိမ်တွေကိုမီးရှို့ခဲ့တာလို့ပြောပါတယ်။ထန်တလန်ဒေသခံတွေဟာမြုံလုံးကျွတ်စစ်ဘေးရှောင်နေတာနှစ်လကျော်ကြာမြင့်လာပြီးဖြစ်တဲ့အတွက်အကူအညီတွေလည်းလိုအပ်နေပါတယ်။ထန်တလန်နဲ့ဟာခါမြို့ကြားမှာစစ်ကောင်စီကတပ်ဆွဲထားတဲ့အပြင်ဖြတ်တန်းသွားလာလို့မရတဲ့အတွက်စားရည်ရိတ်ခါအခက်အခဲဖြစ်နေတယ်လို့စစ်ဘေးဒုက္ခသည်တွေကိုကူညီပေးနေတဲ့ဆလိုင်းလျံကပြောပါတယ်။သူတို့အဓိကပြဿနာဟောပါချင်နေလို့အခုပဲဆောင်းနေပြီဆိုတော့လေသူတို့ကလည်းပြန်ဒီထန်တလန်ကိုစွန့်ခွာကြတဲ့ကသူတို့ယူထားတဲ့ပစ္စည်းကအနည်းချင်းပါဘူးကြိုးချင်တာကဆောင်းနေပြီရောက်နေပြီဆိုတော့သူတို့ဒီကအရင်အင်းနေပြီဆိုတော့လေသူတို့ကရထမတချက်ကတော့အနည်းချင်းလိုအပ်နေတယ်ရှူထားပိုင်းမှာပေါ့နော် PM နောက်တစ်ချက်ကတော့ဘာဖြစ်လဲဆိုတော့ထန်တလန်ဟာခါကြလေလမ်းကသွားလို့မရဘူးဆိုတော့လေထန်တလန်လေးစစ်ကောင်စီကလည်းမတ်တဆွေးထားရဆိုလို့လေဖြတ်လို့မရဘူးဆိုတော့ခါကြတော့ဆန်းနေကြပါမှာတို့ခါရောက်နေတယ်အစားအသောက်နဲ့အဝတ်ထည်တွေအပြင်စေဝါအကူအညီတွေလည်းလိုအပ်နေပါတယ်စစ်ဘေးဒုက္ခသည်တွေအများစုဟာနှီးဆက်ရာကြေးရွာတွေမှာခိုလုံနေရပြီးတော့တချို့ဒုက္ခသည်တွေကတော့အိန္ဒိယနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေရပါတယ်ခင်ဗျာ။ကိုညဉ့်ညံ့ပြောပြပေးခဲ့တာပါ။ဆက်ပြီးတော့ကြားပြည်နယ်ဒီမော့ဆိုမြို့နယ်ဘက်မှာလည်းစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးအဖွဲ့တွေတိုက်ပွဲဖြစ်ခဲ့တဲ့အခြေအနေသတင်းဆက်ပြီးတော့ပြောပြပေးပါမယ်။ကြားပြည်နယ်ဒီမော့ဆိုမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးအဖွဲ့တွေဒီနေ့နဗ္ဗမ25ရက်နေ့မနက်ကတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF ယာယီတပ်စခန်းတစ်ခုကိုစစ်တပ်ကထိုးစစ်ဆင်တိုက်ခတ်ခဲ့လို့တိုက်ပွဲဖြစ်ခဲ့တာလို့ KNDF ဘက်ကပြောပါတယ်။တိုက်ပွဲအတွင်း KNDF အဖွဲ့ဝင်4ယောက်သေဆုံးခဲ့ပါတယ်။ဒီတိုက်ပွဲအပအဝင်ကြားပြည်နယ်ရဲ့စစ်ရေးအခြေအနေကိုကိုရန်နိုင်ကပြောပြပေးပါမယ်ရှင်။ကြားပြည်နယ်ဒီမော့ဆူမြို့နယ်ထဲကစံပြ6မိုင်ကြီးရွာအုပ်စုဟိုဖိတ်ရွာဘက်မှာစခန်းချနေတဲ့ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF ယာယီတပ်စခန်းကိုစစ်ကောင်စီတပ်ဖက်ကထိုးစစ်ဆင်လာတာကြောင့်ဒီမနက်မှာရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ KNDF ခေါင်းဆောင်တဦးကပြောပါတယ်ဒီမော့ဆိုကျွန်တော်တို့6မိုင်ကိုဖိတ်ရွာမှာတိုက်ပွဲဖြစ်တာဗျမနက်6နာရီကြာတိုက်ပွဲဆက်ဖြစ်တယ်စစ်ကောင်စီကအဲ့ဒီနားမှာရှိတဲ့ဖျားချောင်းဖုံးချောင်းတွေတပ်ဆွဲဖို့ဆင်လာတဲ့ချိန်မှာကျွန်တော်တို့တနဲ့ရင်ဆိုင်တိုက်ပွဲဖြစ်သွားတာဗျစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့တောက်လျှောက်ပစ်ခတ်ခဲ့တဲ့အတွက်တိုက်ပွဲပြင်းထန်ခဲ့ပြီးနှစ်ဖက်စလုံးထိခိုက်မှုတွေရှိတယ်လို့လည်းပြောပါတယ်။ခုချိန်ဒီတလောက်ကတော့ဒီလိုလူဖက်မှာတော့လောက်ကတော့ဒါပြင်းထန်တဲ့ဆန်ရရနေတယ်ခင်ဗျ။နှစ်ဖက်ကတော့ကျွန်တော်တိတာပြင်းနေကိုတိတိတာတော့နိုင်ရောက်လို့ခံကြည့်ရလို့တော့ရှိရတယ်အဲ့ဒါပဲတိလာမတိတာမရှိဘူး။နောက်ခေရောက်တယ်တော့ကိုစစ်တပ်ဘက်ကအဲ့ဒါဆန်ရရနေတော့ကျွန်တော်တွေးရတယ်ဗျ။ဒီမော့ဆိုမြို့နယ်ဘက်ဒီမနက်ဖြစ်တဲ့တိုက်ပွဲမှာ KNDF ဘက်က4ဦးကြာဆုံးပြီးစစ်ကောင်စီတပ်က4ယောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့ KNDF ဘက်ကညနေပိုင်းမှာထုတ်ပြန်ထားပါတယ်စစ်တပ်ဘက်ကတေဆုံးတာနဲ့ပတ်သက်လို့ VOA ကတိကျအတည်မပြုနိုင်ပါဘူး KNDF ယာယီတပ်စခန်းအလင်းငိုက်တိုက်ခိုက်ခံရမှုအတွင်း KNDF ဘက်က4ဦးတေဆုံးခဲ့တယ်လို့ KND လူမှုအဖွဲ့အစည်းတာဝန်ရှိသူတို့ကအခုလိုပြောပါတယ်လျှက်တာကျတော့လူပဲတကယ်တိကျရနော်အဲ့ရပါခက်ပြရဆက်မှာတော့မပြန်ခုထိအကြမြောက်တူစစ်တပ်နဲ့ GNDF အဖွဲ့ကြားတိုက်ပွဲဖြစ်ခဲ့ပြီးတဲ့နောက်တိုက်ပွဲဖြစ်ပွားတဲ့နားမှာရှိတဲ့6မှန်ရွာကကြေးရွာသား9ဦးကိုစစ်ကောင်စီတပ်ကနေလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားပြီးတော့နေ့လယ်ပိုင်းမှာပြန်လွတ်ပေးခဲ့တယ်လို့လည်း GNDF ထုတ်ပြန်ချက်မှာဖော်ပြထားပါတယ်6မှန်နဲ့ဟိုဖိတ်ရွာဘက်ကိုတိုက်ပွဲဖြစ်နေစဉ်မှာရောတိုက်ပွဲဖြစ်ပြီးတဲ့နောက်မှာပါစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတာကြောင့်ရွာသားတွေထွက်ပြေးနေကြရပါတယ်။ဒီမော့ဆိုမြို့နယ်ဘက်တိုက်ပွဲဖြစ်ပွားတဲ့အခြေအနေကိုသိရှိဖို့စစ်ကောင်စီပြောခွင့်ရကို VOA ကအကြိမ်ကြိမ်ဆက်သွယ်ခဲ့ပေမဲ့မရခဲ့ပါဘူး။နိုဝင်ဘာ24ရက်နေ့ကလွိုင်ကော်မြို့နယ်နိုကိုကျေးရွာအုပ်စုစော်ကီတော်ကျေးရွာနဲ့ဒေါ်လိုရှိကျေးရွာအကြားမှာရှိတဲ့လျှက်စစ်တာဝါတိုင်းနှစ်ခုဖျက်ဆီးခံရပြီးတဲ့နောက်ဒီနေ့နိုမာ25ရက်နေ့မနက်ပိုင်းမှာ KNDF အဖွဲ့ရဲ့စခန်းတိုက်ခိုက်ခံရတာဖြစ်ပါတယ် KNDF ခေါင်းဆောင်တဦးကတော့မြန်မာစစ်တပ်အသုံးပြုတဲ့လျှက်စစ်တာဝါတိုင်းကိုဖျက်တာလို့ပြောပါတယ်စ
စ်ကောင်စီရဲ့တုံ့ပြန်များတဲ့တော်အတိုင်းကိုဖျက်ဆီးလိုက်တာပုံများတာပေါ့လေဖျက်ဆီးလိုက်တာကတော့ပုံပြီးတော့ရှိတာပေါ့ရိုးရိုးတမန်သူတွေတုံ့ပြန်တဲ့ဟာတွေဆိုရင်တော့ဖျက်ဆီးလိုက်တာရှိပါဦးခင်ဗျဖျက်ဆီးခံရတဲ့လက်စစ်တာဝါတိုင်းတစ်ခုဟာလော်ပီတာအမတ်တက်လက်စစ်တာဆက်ယုံကနေနေပြီးတော့ရန်ကုန်နဲ့မန္တလေးမြို့တွေစီကိုလက်စစ်တာအားပို့နေတဲ့တာဝါတိုင်းတွေဖြစ်ပါတယ်နိုဝင်ဘာ23ရက်နေ့ကလည်းဒီမော့ဆူမြို့နယ်တဲကနေရာ3နေရာမှာစစ်ကောင်စီတက်တဲ့ GNDF တို့ကြားတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်ကထိခိုက်မှုများတယ်လို့ KNDF အမျိုးသားများကာကွယ်ရေးတပ် KNDF ကပြောပါတယ်စစ်ကောင်စီတပ်ကနေလွိုက်ကော်နဲ့ဒီမော့ဆူကြားကြီးရွာတွေဘက်ကမကြာခဏထိုးစစ်ဆင်တိုက်ခိုက်နေတာကြောင့် KNDF ပူးပေါင်းတပ်ဖွဲ့တွေနဲ့မကြာခဏတိုက်ပွဲတွေဖြစ်ပွားနေတာဖြစ်ပါတယ်ခင်ဗျာကိုရနိုင်ပြောပြပေးခဲ့တာဖြစ်ပါရဲ့ရှင်။ကချင်ပြည်နယ်ဘက်ကအခြေအနေကိုဆက်ပြီးပြောပြပေးပါမယ်။ကချင်ပြည်နယ်မိုးညင်းမြို့နယ်အင်းတော်ကြီးအနောက်ပိုင်းကကချင်လက်နက်ကိုင် KIA တပ်ရင်းကိုဒီကနေ့နိုဝင်ဘာ25ရက်မနက်အစောပိုင်းကစစ်ကောင်စီတပ်ကလေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့ပါတယ်။အင်းတော်ကြီးဒေသမှာအခုရက်ပိုင်းအတွင်းနှစ်ဖက်ကြားတိုက်ပွဲဖြစ်တာမရှိဘဲအခုလိုလေကြောင်းကပုံကျဲတိုက်ခိုက်တာပါ။KIA တပ်စခန်းမှာ PDF ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရှိနေတာကြောင့်လို့ယူဆပြီးတိုက်ခိုက်တာလို့သုံးသပ်တာတွေရှိပါတယ်။ရန်ကုန်ကလာတဲ့ကချင်ပြည်နယ်ကဘုံကျဲတိုက်ခိုက်မှုသတင်းကိုကိုကျော်ကျော်သိန်းကပြောပြပေးပါမယ်ရှင်။စစ်ကောင်စီကဂျက်တိုက်လျင်နဲ့ဒီကိမနဲ့ဆော်ပိုင်းမှာဘုံကျဲတိုက်ခိုက်ခဲ့တဲ့နေရာဟာမိုးညင်းမြို့နယ်အင်းတော်ကြီးအနောက်ပိုင်းတုံပေရွာအနီးမှာဖြစ်ပြီးသခိုင်းတိုင်းဟုံးမလင်းမြို့နယ်နဲ့ထိစပ်နေတဲ့နေရာဖြစ်ပါတယ်။ဘုံကျဲတိုက်ခိုက်တဲ့နေရာဟာ KIA တပ်ရင်း26ရဲ့စခန်းဖြစ်ကြောင်းနဲ့24ရက်နေ့ညသကောင်အကျော်25ရက်နေ့မနက်တနာရီလောက်မှာဖြစ်ကြောင်းဒေသခံတူက VOA ကိုပြောပါတယ်ဒီနေ့ညတနာရီလောက်ကနေစပြီးတော့မှာပေါ့နော်ကျွန်တော်လေရင်မစီဒီမိုင်းလောင်ဒီမုံကင်ကျော်အနောက်ဘက်ကနေဝဲပြန်ပြီးတော့မှာကျွန်တော်တို့လေရင်မစီနဲ့ဘုံချသွားတာရှိသွားတယ်ကြာအဲ့ဒီနေရာကဟိုပါတော့တုံးပေစခန်းရ26ဒီနေ့ဒီတူတူလာခဲ့တယ်ဒီလိုနလုံးလုံးချတာပြီးတော့တတိကျန်တာပြီးတော့တတိယတော့နည်းနည်းလောက်ောက်ချန်ပြီးမှဝဲပြီးတော့ချန်နေရတာဒီလက်ချင်းမှပြန်လာဒီတိုက်ခိုက်မှုအတွင်းအ ਨੇ ဆုံးလူ2ဦးထိခိုက်ဒဏ်ရာရတယ်လို့ကြားသိရကြောင်းလည်းပြောပါတယ်အင်းတော်ကြီးဒေသမှာစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်တာဟာဒါနဲ့ပါဆိုနှစ်ကြိမ်ရှိပါပြီအော်တိုဘားလ9ရက်နေ့ကပထမဆုံးအကြိမ်တိုက်ခိုက်ခဲ့တာပါအခုလိုဝေဟင်ကနေတိုက်ခိုက်မှုမလုပ်ခင်မြေပြင်မှာကင်းထောက်တာတွေလုပ်ပြီးတဲ့နောက်တိုက်ခိုက်တာဖြစ်ကြောင်းလည်းဒေသခံကပြောပါတယ်အင်းတော်ကြီးဒေသတိုက်ခိုက်တာနဲ့ပတ်သက်ပြီး KIA ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကအခုလိုပြောပါတယ်။အင်းတော်ကြီးဘက်မှာကတော့တိုက်ပွဲတော့မဟုတ်ဘူးမနေ့ကညတကောင်ရမှာပေါ့နော်စစ်ကောင်စီဘက်ကလည်းကျွန်တော်တို့တိုက်ရင်း26ဘက်မှာဒီဒီလေကြောင်းကနေဘုံကျဲတယ်ဆိုတဲ့တရင်တော့ရပါတယ်ကွာ။အညတကောင်ကတော့တနာယီမှာတစ်ကြိမ်နောက်တနာယီချပေါ့တနာယီကိုယ့်ချင်းတော့မှာတခါလာကြည့်ရစတဲ့ကြားပါလေအသေးစိတ်အချင်းတွေကိုတော့မသိရသေးကြောင်းပူမူကြီးနော်ဘူးကပြောပါတယ်လက်ရှိလေကြောင်းကတိုက်ခိုက်တဲ့နေရာမှာ PDF အဖွဲ့ဝင်တွေခူအောင်နေတယ်လို့ယူဆပြီးတိုက်ခိုက်တာဖြစ်နိုင်ကြောင်းဒေသခံတွေကခံမှန်းကြတာကိုပူမူကြီးနော်ဘူးကလည်းသဘောတူပါတယ်အဲ့ဒါလက်ဖြစ်မှာပေါ့ဟိုခိုက်တဲ့အဆက်တူဖြစ်နေတာအင်းတော်ကြီးဒေသလေကြောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရကိုမေးမြန်းမှုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးပြီးခဲ့တဲ့ရက်ပိုင်းတွေကတော့လက်ရှိလေကြောင်းကတိုက်ခိုက်တဲ့နေရာနဲ့ဆက်ဆက်နေတဲ့ဖားကန့်မြို့နယ်အတွင်းမှာKIA ကစစ်ကောင်စီတပ်စခန်းတချို့ကိုတိုက်ခိုက်တာတွေရှိခဲ့ပါတယ်။စကိုင်းတိုင်းတစ်ပိုင်းကောလင်းဝန်းတို့နဲ့ပင်လယ်ဝူဒေသဘက်မှာလည်းစစ်တပ်နဲ့ဒေသခံ PDF အဖွဲ့တွေအကြားတိုက်ပွဲတွေဖြစ်နေပြီးစက်တင်ဘာလ26ရက်နေ့ကတည်းကတယ်လီဖုန်းနဲ့အင်တာနက်လိုင်းတွေကိုဖြတ်တောက်ထားပါတယ်ခင်ဗျာ။ကိုကျော်ကျော်သိန်းပြောပြပေးခဲ့တာပါ။ကြာသပတေးညရဲ့သတင်းထုတ်သတင်းပေးပို့ချက်တွေနဲ့သတင်းဆောင်မာတွေကတော့ဒီလောက်ပါပဲ။ VO ကနေကြာသပတေးညပိုင်းအစီအစဉ်တွေကိုဆက်လက်အတန်းထုတ်လွှင့်ပေးနေပါတယ်။မကြခင်ထုတ်လွှင့်မဲ့ဒုတိယပိုင်းညရက်မှာတော့အပတ်စဉ်တင်ဆက်နေကြအပတ်စဉ်ခဏတွေတဲကိုအပတ်စဉ်ခဏတွေကိုနားဆင်ဖို့ရှိပါတယ်ရှင်။ VO American တန်ကနေ့စဉ်တင်ဆက်ပေးနေတဲ့နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်မတွေကိုအီးမေးလ်သတင်းလောင်အဖြစ်နဲ့ VOA ပရိသတ်တွေစီကိုနေ့စဉ်အရောက်ပို့ပေးနေပါတယ်ရှင်။အခုဆိုရင်ဒီ email သတင်းလောင်ကို Facebook စာမျက်နှာကနေပြီးတော့လွယ်လွယ်ကူကူတောင်းယူနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့ VOA မြန်မာဝိုင်း Facebook စာမျက်နှာမှာ sign up ဆိုတဲ့အပြရောင်အတန်းလေးကိုနှိပ်လိုက်ရင်အလိုလျောက်ကျွန်တော်ရဲ့ internet ပင်မစာမျက်နှာပေါ်က email သတင်းလောင်တောင်းယူနိုင်တဲ့နေရာကိုရောက်ရှိပါတယ်။ VOA မြန်မာဝိုင်းပင်မစာမျက်နှာမှာဆိုရင်လည်းသတင်းတွေအောက်မှာဝန်ဆောင်မှုများဆိုတဲ့ခေါင်းစဉ်နဲ့နေ့စဉ် email သတင်းလောင်ဆိုတဲ့စာသားလေးတွေ့ရင်တော့အဲ့ကနေပြီးတော့ email သတင်းလောင်တောင်းယူနိုင်ပါတယ်။နောက်တစ်နေ့ကတော့ VOA မြန်မာ email လိပ်စာ bammi@voanews.com ဒါမှမဟုတ်ရင်လည်း VOA မြန်မာ Facebook Messenger ကနေပြီးတော့ကိုယ့်ရဲ့ email လိပ်စာကိုရေးပို့လိုက်ပါနော်။
်အီးမေးလ်လိပ်စာကိုတေချာမှတ်အောင်ရေးဖို့လိုလိုပါတယ်။နေ့စဉ်တစ်နေ့နှစ်ချိန်ပို့ပေးနေတဲ့အီးမေးလ်သတင်းတော်ကသတင်းကောင်းစင်တွေနဲ့သတင်းအချင်းချုပ်ကိုတစုတစည်းနဲ့ရရှိနိုင်အောင်လို့စီစဉ်ပေးထားပါတယ်။ VOA ပရိသတ်အတွက်သတင်းတွေကိုရေဒီယိုရုပ်မြင်သံကြားနဲ့အင်တာနက်တို့ကနေအရောက်ပို့ပေးနေပါတယ်ရှင်။view ကနေကြာတာပြင်းနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့ကြာတာပြင်းနေညတိုင်းထုတ်လွှင့်နေကြအပတ်စဉ်ခန္ဓာတွေကကျန်းမာရေးခန္ဓာနဲ့တိုင်းရင်းဒေသကသတင်းလွှာစတဲ့အပတ်စဉ်ခန္ဓာတွေမတိုင်ခင်အရင်ဆုံးတော့ဦးအောင်ခင်ရဲ့မြမအရေးသုံးသပ်ချက်နာစင်ရအောင်ပါ။စစ်ကောင်စီအဆုံးသက်ရေးနဲ့ Federal နိုင်ငံတော်တီထောင်ရေးချင်းအမျိုးသားတပ်ဦးနဲ့ချင်းကာကွယ်ရေးတပ်ဖွဲ့တို့ပါဝင်လာရပုံကိုဦးအောင်ခင်ကကိုညံဝင်းအောင်နဲ့အတူတင်ဆက်ပေးထားပါရရှင်။ချင်းပြည်နယ်ကထန်တလန်မင်းဒဟာကာမတူပြည်နယ်အခြားမြို့နယ်တွေဟာစစ်ကောင်စီတပ်ကိုခုခံတိုက်ခိုက်ရမှာလူသိများပါတယ်စစ်ကောင်စီတပ်ကိုချင်းမျိုးသားတပ်ဦးနဲ့ချင်းကာကွယ်ရေးတပ်ကခုခံတိုက်ခိုက်နေတာဖြစ်ပါတယ်အမဲလိုက်မုံဆိုးကိုင်းဒူးမီတနတ်နဲ့စတင်လိုက်တဲ့အာနာရှင်ဒေါ်လန်ရေးဟာချင်းပြည်နယ်မှာပြန့်နှံ့နေပါပြီချင်းကာကွယ်ရေးတပ်ဖွဲ့တွေဖွဲ့ပြီးစကိုင်းတိုင်းနဲ့ကလေးမျိုးနယ်အထိတိုးချဲ့ထားပါတယ်အချာအဆုံးများတဲ့စစ်ကောင်စီတပ်ဟာလက်နက်ကြီးနဲ့ပစ်ခတ်တဲ့အတွက်အပြည့်အစုံများလာပြီးထွက်ပြေးရတဲ့အရတားဥယျာဉ်တိုးပွားနေပါတယ်ဒါကြောင့်ချင်းပြည်နယ်အပါအဝင်စစ်စင်ရေးအားလုံးရပ်ဆိုင်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကနိုဝင်ဘာလ10ရက်နေ့ကတိုက်တွန်းရတဲ့အထိအခြေအနေဆိုးဝါးလာပါတယ်မြို့နယ်ကိုယ်နယ်မှာဟာခါကလွဲပြီးမျိုးနဲ့အားလုံးမှာအင်တာနက်ဖြတ်ထားပါတယ်မျိုးတွင်တိုက်ပွဲပြင်းထန်တဲ့တန်တလာမှာဆိုရင်မျိုးသူမျိုးသားအများအပြားထွက်ပြေးကြတဲ့အတွက်လူပေါင်း30လောက်သာကျန်တော်ကြောင်းသိရပါတယ် CNF ချင်းမျိုးသားတပ်ဦးကို14လုံးအရေးတော်ပုံကမွေးထုတ်လိုက်သလိုຫນွေဦးတော်လှန်ရေးက CDF ချင်းကာကွယ်ရေးတပ်ကိုမွေးဖွားလိုက်တာဖြစ်ပါတယ်မဆာလာဆိုရှယ်လစ်စစ်အာဏာရှင်ခင်မှာချင်းနိုင်ငံရေးအဖွဲ့အစည်းနဲ့လက်နက်ကိုင်အဖွဲ့တွေရှိခဲ့ပေမဲ့ CNF ကချင်းမျိုးသားတပ်ဦးကို1988မတ်လမှာတီထောင်ပါတယ်ဖက်ဒရယ်နိုင်ငံတီထောင်မဲ့1992မာနယ်ပလော့သဘောတူညီချက်ကို NLD လွတ်မြောက်နေပြီနဲ့အတူလက်ခံခဲ့ပါတယ်အင်အား900ဝန်းကျင်ရှိပြီး2012မှာဦးသိန်းစိန်အစိုးရနဲ့အပြစ်ရဖို့သဘောတူညီပါတယ်2015အောက်တိုဘာမှာနိုင်ငံလုံးဆိုင်ရာအပြစ်ရသဘောတူစာချုပ် NCA ကိုလက်မှတ်ထိုးပါတယ်။ချင်းမျိုးသားတပ်ဦးဟာချင်းတိုင်းသားအရေးဆောင်ရွက်နေပေမဲ့ဖက်ဒရယ်အရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်ရရှိရေးနဲ့ဒီမိုကရေစီအရေးအတွက်တိုင်းသားလူမျိုးပေါင်းစုံနဲ့လက်တွဲလှုပ်ရှားပြီးတိုက်ပွဲဝင်မယ်လို့65နှစ်မြောက်ချင်းမျိုးသားနေ့2013မှာကြေညာထားပါတယ်။စစ်ကောင်စီအာဏာသိမ်းပြီးမကြာပြီဖွဲ့စည်းလိုက်တဲ့ NUG အမျိုးသားညီညွတ်ရေးအစိုးရနဲ့CNF ချင်းမျိုးသားတပ်ဦးမဟာမိတ်ဖွဲ့လိုက်ကြောင်းမေလကကြေညာပါတယ် CNF ဒုဥက္ကဋ္ဌဒေါက်တာဆလိုင်းလျံမုံစာခေါင်ဟာ NUG အစိုးရအဖွဲ့မှာဖက်ဒရယ်ရေးရာဝန်ကြီးဖြစ်လာပါတယ်အင်အားနည်းပြီနဲ့ CNF ချင်းမျိုးသားတပ်ဦးရဲ့စစ်တင်နှံတက်တဲ့လူငယ်တွေထောင်ပေါင်းချီနေပါပြီချင်းလူငယ်တွေမကပဲသခိုင်းနဲ့မကွေးတိုင်းကဗမာလူငယ်တွေလည်းCNF ရဲ့တင်နန်းကိုတက်ကြပါတယ်။ဒါကြောင့် CDF ချင်းကာကွယ်ရေးတပ်ဖွဲ့မှာပါဝင်တိုက်ခိုက်သူတွေထဲမှာ CNF ရဲ့တင်နန်းတက်ခဲ့သူအများအပြားပါဝင်ပွဲရှိပါတယ်။ CDF ချင်းကာကွယ်ရေးတပ်ကိုချင်းအဖွဲ့၅ဖွဲ့ကစုပေါင်းဖွဲ့စည်းတာဖြစ်ပြီးအခုဆိုရင်16ဖွဲ့အထိရှိနေပါပြီ။အကျန်းဖက်ဆရာနာတိန်းနာကိုစန့်ကျင်တာမို့ဆရာနာရှင်စနစ်ချုပ်ငိမ့်သွားတဲ့အထိတိုက်ပွဲဝင်သွားမယ်လို့ချင်းကာကွယ်ရေးတပ်က AP 24ရက်နေ့ကကြေညာကြောင်းကိုလည်း TVB သတင်းမှာဖော်ပြပါတယ်။အမျိုးသားညီညွတ်ရေးအစိုးရနဲ့လက်တွဲပြီး Federal စနစ်တည်ထောင်မယ်လို့လည်းဆိုပါတယ်။ရရလက်နက်နဲ့စစ်ကောင်စီတပ်ကိုခုခံတိုက်ခိုက်ဖို့ဖွဲ့စည်းထားတဲ့ချင်းကာကွယ်ရေးမှနိုင်ငံရေးရည်ရွယ်ချက်ပါရှိလာတာကိုတွေ့ရပါတယ်။နေမြေကျွမ်းကျင်မှုဒေသခံပြည်သူတွေရဲ့ဝိုင်းဝန်းကူညီမှုစိတ်ဓာတ်ပြင်းထန်မှုစတဲ့အားသာချက်တွေကြောင့်တူမီတနက်ကိုင်းချင်းလူငယ်တွေဟာအောင်မြင်စွာတိုက်ပွဲဆင်နိုင်တာဖြစ်ကြောင်းစက်တင်ဘာ1ရက်နေ့ထုတ်မြန်မာနောင်းမှာဖော်ပြထားပါတယ်။ချင်းကာကွယ်ရေးတပ်ဖွဲ့16ဖွဲ့ပူးတွဲပြီးတိုက်ခိုက်ဖို့လည်းစီစဉ်ထားပါတယ်
တန်တလာမျိုးကိုဖြစ်စီလိုက်တဲ့စစ်ကောင်စီတပ်ရဲ့လောက်ရကိုအပြင်းအထန်ရှုံးချကြောင်းမြောက်ပိုင်းမဟာမိတ်သုံးဖွဲ့ဖြစ်တဲ့ AA ရခိုင်တပ်တော်တိုင်းပလောင်လူမျိုးရေးတပ်နဲ့ MNDAA ကိုကန်တပ်ဖွဲ့တို့ကလည်းနိုဝင်ဘာလ၁ရက်နေ့ကကြီးညာချက်တုံ့ပြန်ပါတယ်ရေရှည်တိုက်ပွဲဆင်နွှဲနိုင်မှုအတွက်စစ်လက်နက်ပစ္စည်းကောင်းကောင်းရှိဖို့လိုပါတယ်အရင်ကထိုင်းနိုင်ငံမှာဝယ်ယူနိုင်ပေမဲ့အခုတော့ထိုင်းဈေးကွက်မရှိတော့ဘူးလို့စာရေးဆရာဘတ်တလ်ဒစ်နာကဆိုပါတယ်မြောက်ပိုင်းမဟာမိတ်စီကလက်နက်ခင်ရအခုအညီရမလားဆိုတာကလည်းစဉ်းစားစရာဖြစ်နေပါတယ်ဝတ်တပ်ဖွဲ့မှာတရုတ်လက်နက်မျိုးစုံရှိပေမဲ့စစ်ကောင်စီစန့်ကျင်ရေးလှုပ်ရှားမှုမှာဝတ်တပ်ဟာစိတ်မဝင်စားပဲခက်ရှောင်ရှောင်လုပ်နေပုံရတယ်လို့ဘတ်တလ်ဒစ်နာကဆိုပါတယ်ဒေသခံပြည်သူရဲ့ရိုင်းပင်းကူညီမှုနဲ့ချင်းကာကွယ်ရေးတပ်တွေအောင်ပွဲခံနေပေမဲ့အိန္ဒိယနိုင်ငံမီဇိုရမ်နဲ့မဏိပူရမှာခေလုံနဲ့ဒေသခံချင်းတွေများပြားလာပါတယ်။ဇိုလူမျိုးအချင်းချင်းလူမှုရေးအကူအညီပေးကြမှာဖြစ်ပေမဲ့ဗမာစစ်အာဏာရှင်စန့်ကျင်ရေးမှာပါဝင်လာမလားဆိုတာကတော့စဉ်းစားစရာဖြစ်နေကြောင်းပါတီလစ်နာကအေယာဝတီစာဆောင်မှာသုံးသပ်ထားပါတယ်ခင်ဗျာ။ဥအောင်ခင်ရဲ့မြမအရေးသုံးသက်ချက်အစီအစဉ်ကိုနားဆင်ခဲ့ရတာဖြစ်ပါတယ်။ဆက်ပြီးတော့အပတ်စဉ်ကျန်းမာရေးခန္ဓာကိုတင်ဆက်ပေးပါမယ်။ဒီတစ်ပတ်ကျန်းမာရေးခန္ဓာမှာကိုဗစ်ကာကွယ်ဆေးစီမံမှုအကြောင်းပြောပြထားပါတယ်။ကိုဗစ် -19 ကာကွယ်ဆေးထိရောက်အောင်အများလူအများစုကိုခံအားရဖို့အတွက်မလို့သူတွေမထိုးသေးပဲလိုနေသူတွေကိုဦးစားပေးထိုးတင်တယ်လို့ကျန်းမာရေးပညာရှင်တွေကဆိုပါတယ်။ဒီကာကွယ်ဆေးစမထိုးရသေးသူတွေအတွက်ဦးစားပေးထိုးနိုင်ဖို့အားဖြင့်ကာကွယ်ဆေးဘူစတာထိုးဖို့လိုသူတွေဘက်ကဘလို့စောင့်ထိုးတင်ပါတယ်ဒီအကြောင်းနယူးယောက်မြို့မှာကိုဗစ်လူနာတွေကင်တွယ်နေပြီးမြန်မာပြည်ကလူနာတွေကိုဖုန်းကတဆင့်ကူပေးနေတဲ့ကူးစက်ရောဂါအထူးကဒေါက်တာဇေယျသက်ကိုကိုဝင်းမင်းကမေးထားပါတယ်ရှင်ဟုတ်ကဲ့ဒေါက်တာဇေယျသက်ခင်ဗျာကျွန်တော်ဒီကိုဗစ်ကိုကံအားလူအများစုဒီ80ရာခိုင်နှုန်းမှာရဖို့ပေါ့နော်ထက်ဆောင်အဖြစ်ကာကွယ်ဆေးတွေမလိုသေးတဲ့သူတွေမထိုးကြပဲနဲ့လိုတဲ့သူတွေကိုဦးစားပေးဖို့မှာထက်ဆောင်ကာကွယ်ဆေးထိုးဖို့လိုသူတွေအတွက်ဆိုရင်ရောဆရာကြီးအဓိကပါစရှင်းပြခြင်းလားတကယ်လိုအပ်တဲ့လူတွေရှိလားဆိုတော့ဘူစက်လောက်ရတဲ့တွေရှိပါတယ်ဘာလို့လဲဆိုတော့တချို့လူတွေကအန်တီဘော်ဒီမထွက်ပါဘူးကိုကျွန်တော်တို့တွေ့ပြီးသွားပါပါဆိုတော့အထူးသဖြင့်တော့အရေးကြီးဆုံးအချက်ကဘယ်သူတွေလဲဆိုတော့အဲ့လိုကင်ဆာသမားတွေပမာဏငယ်မှာတော့အများကြီးရှိတာပေါ့ဗျာကင်ဆာသမားပေါ့အဓိကတော့နောက်တစ်ခုကတော့အသက်ကြီးတဲ့65နှစ်အထက်လူတွေနောက်တစ်ခုကတော့အတူတူပြင်ပေါ့နော် organ transplant လို့ခေါ်တဲ့ဟိုတခြားလူစီကနေအင်္ဂါတွေကိုယူထားတဲ့လူတွေပေါ့လေဥပမာအသေးထိုးအစာထိုးတာတာတို့ကြောက်ကအစာထိုးထားတဲ့လူတွေပေါ့လေဆိုဒီလိုလူတွေကသူကကိုယ်ခန္ဓာကို immune ကျစေတဲ့ဆေးတောက်နေရတဲ့အတွက်ကြောင့်သူတို့မှာအဲ့လို antibody မထွက်လာဘူးဗျာဆိုတော့အဲ့လူတွေအတွက်ကိုတော့လိုပါတယ်သူတို့ဒီခုနလိုမျိုး booster ကိုလိုပါတယ်ဒါပေမဲ့ဘယ်အချိန်မှ booster ပေးရမလဲဆိုတဲ့ဟာတော်တော်လေးစကားပြောတာကိုရဲ့ဘာလို့ဆိုကျွန်တော်အခုကကိုယ်လည်းတွေ့လိုက်ပါမှာ CDC ကဆိုရင်ကျွန်တော်တို့ကို6လနဲ့10လကြာလို့ရှင်ထိုးလို့ရတယ်လို့ပြောတယ်အခုဆိုမော်ဒန်နာဆိုလည်းထိုးလို့ရပါပြီ GNG ဆိုလည်းဒုတိယတလုံးထိုးလို့ရပါပြီဆိုပြီးတော့ပေးလိုက်တယ်ပေါ့เนาะဆိုတော့ထုံနည်းသူဆိုတာပင်တရုတ်ပြည်ကထုတ်တဲ့ Sinovac ဒီသူတို့အနေနဲ့ဒါမျိုး clinical trial ထွက်လာမှာပါဒါပေမဲ့6လကျော်သွားလို့ရှင်ရင်တော့ခုနလိုပြောတယ်65နှစ်အထက်ကျွန်တော်တို့မှာလည်း data တွေထွက်လာမှာလို့ထင်ပါတယ်maybe 65နှစ် Sinovac ကလိုချင်လို့မယ်ပေါ့နော်မလိုချင်လည်းမလိုဘူး maybe နှလုံးထဲထိုးလို့ဟိုဘယ်လိုခေါ်မလဲကောင်းတဲ့ဆေးလည်းဖြစ်ချင်းဖြစ်နေမှာပေါ့လေဆိုတော့ကျွန်တော်အနေနဲ့ပြောရလို့ရှင်တော့အခုချိန်ထိကတော့ဘာမှတိကျပြတ်သားတဲ့အဖြေတခုတော့မရှိသေးဘူးပေါ့လေ for Sinovac အတွက်ကတော့ဟုတ်ကဲ့ဆရာကြီးနောက်တစ်ခုကဒီ COVID ရောဂါဖြစ်ပြီးတဲ့သူတွေမှာတော့ဒီသဘာဝကကိုယ်ခံအားရတယ်ဆိုပေမဲ့ဘယ်လိုချိန်မှာသူတို့လဲကာကွယ်ဆေးပြန်ထုတ်ဖို့လုပ်လဲဆရာကြီးဒီယောဂါကြောင့်ရလာတဲ့ immunity ပေါ့နော် natural တဘာဝရရလာတဲ့ immunity ကတဖြည်းဖြည်းကျရင်ねဟိုအဖြစ်သွားပါတယ်ပျောက်ကွယ်သွားပါတယ်ဒါသိကြပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့ကဘယ်လိုပြောလဲဆိုတော့ okay ပထမနှစ်ပတ်မှာတော့ vaccine လုံးဝထိုးလို့မရပါဘူးဘာဖြစ်လို့ဆိုဒီယောဂါလက္ခဏာရှိနေသေးတာဟုတ်တခြားလူကိုကူးတော့နံပါတ်1ကဆိုတော့တစ်လအတွင်းကိုထိုးလို့ရလားဆိုထိုးလို့ရပါတယ်တစ်လကျော်လို့ရှင်လည်းထိုးလို့ရပါတယ်ဘယ်ချိန်ထိစောင့်လို့ရလဲမထိုးဘဲနဲ့နေလို့ရလားတချို့လူကမင်းငါမထိုးဘဲနဲ့ဘယ်လောက်ချိန်ထိနေလို့ရသလဲဆိုတော့ဘယ်လောက်ထိနေလို့ရလဲဆိုတော့ကံဒီကံမတော့ပြောလို့တော့မရဘူးဒါပေမဲ့လည်းကျွန်တော်တို့ခံမှန်းကြည့်ရတော့3လောက်ထိရတော့ okay တယ် antibody ကတဖြည်းဖြည်းနဲ့
จ่าๆตัวเลยป่ะ3ลောက်จ่อว่ารู้สึกเนาะไม่ใช่ตะลောက်กูจ่าตัวหน่อยเลยป่ะสอพิษနိုင်รู้สึกเนาะปฐมะ3ลောက်ยอกายาพี่ปฐมะ3ลောက်ด้วยมาโทรป่ะดาบิเม่เลยบะนะลงโทรอ่ะมั้ยเลยสอเราจะกูทับเปล่าป่ะนี่สอเราเราก็อกูเฉยมาเราดีနိုင်ငံมาเราไซโนแวคสอเราเราเนี่ยเต็มไม่เปล่าเยอะอ่ะเราดีနိုင်ငံมาเราเราบาเปล่าเลยสอที่ Pfizer ပဲဖြစ်ဖြစ်GNG ပဲဖြစ်Moderna ပဲဖြစ်ဘာပဲရရတလုံးမဲ့ထိုးလိုက်โอเคဘာဖြစ်လို့လဲဆိုတော့ yoga ยาทาပြီးတဲ့လူကိုကျွန်တော်တလုံးထိုးလိုက်ခြင်းဒီကျွန်တော်ဘူစတာပေးလိုက်တဲ့အလိုမျိုးပဲပေါ့เนาะဒီဟာဒီတော့ပစ်ကိုကျွန်တော်အနေနဲ့လွန်ခဲ့တဲ့3လပြောလို့ရှင်ကျွန်တော်မပြောရဲပါဘူးဘာလို့လဲဆိုတော့ကျွန်တော်မှာ data လည်းမရှိဘူးလုတ်တဲ့ experience လည်းမရှိဘူးပေါ့เนาะအခုဆိုရင်တော့ယောဂရထားပြီးတဲ့လူဆိုရင်တော့ကျွန်တော်တို့ကတော့တလုံးမဲ့ထိုးလိုက်တယ်3လအတွင်းမှာထိုးကြည့်လိုက်တယ်ထိုးလိုက်ပြီးတော့ရှင်ဘာလို့လဲဆိုတော့သဘောကတော့ယောဂရထားရဲ့ဆိုတာကျွန်တော်ဆေးကိုနှလုံးထိုးသားတယ်လို့မျိုးပဲပေါ့လေသတ်မှတ်လိုက်တယ်ပေါ့ပြီးတော့သူ့ကိုဘူစတာတလုံးပေးလိုက်တဲ့သဘောပဲပြီးလို့ရှင်ကျွန်တော်တို့ကနောက်6လောက်အထ
ော်ထင်ပါတယ်နှလုံးလုံးထိုးကျင်နေထိုးလို့တော့ရနိုင်မယ်လို့တော့ထင်ပါတယ်တလုံးနဲ့ထိုးကြည့်တာတော့ကျွန်တော်အမှားတော့မခံရဘူးကျွန်တော်မဆန်ဘူးတဲ့အတွက်ကြောင့်လေအဲ့ဒီအပိုင်းပေါ့နော်ဟုတ်ကဲ့ဆရာကြီးအဲ့တော့ဒီနေရာမှာဒီလူအများကိုခံအားရဖို့အတွက်ပေါ့နော်မဖြစ်မနေဦးစားပေးထိုးရမယ့်သူတွေဆိုလို့ရှိရင်ရောဘာကိုအဓိကထောက်ပြခြင်းလဲဆရာကြီးတခြားလူတွေကိုပေါ့နော်မတက်တဲ့ဒီနေရာမှာရှိတဲ့လူတွေကိုပေးလို့ရှိရင်တော့အများကြီးကောင်းလာမှာပေါ့နော်နေဆိုတာလေဗမာနိုင်ငံမှာကျွန်တော် example ရူမေးနီးယားကိုပြောခြင်းလဲဆိုတဲ့ဘောကဒီအီတလီမှာဖြစ်သွားတယ်သူဘီနာနိုင်ငံတွေမှာဖပဒီ case တွေအများကြီးဖြစ်သွားတယ်ရူမေးနီးယားမှာအခုကျမှဖြစ်လာတယ်ဆိုတော့ဒုံနီးလူတွေကကျွန်တော်တို့မှာတောင်တန်းဒေသတွေရှိပါတယ်ရှမ်းပြည်နယ်တို့ကချင်ပြည်နယ်တို့ဆိုတော့ဥမာကချင်ပြည်နယ်မှာဆိုလဲကျွန်တော်တို့တော့ကြားတာပဲအဲ့လိုမျိုး case တွေဖြစ်လာတယ်ဆိုပြီးတော့ဟိုသတင်းတွေတက်လာတာတော့တွေ့တယ်ပေါ့လေဆိုတော့ဗမာနိုင်ငံမှာတော့သတင်းဒီဖြန့်ချီမှုပိုင်းမှာလည်းတချို့ပိုင်းတွေကလည်းအားနေတဲ့ပိုင်းဆိုတော့ကျွန်တော်တို့လည်းမသိဘူးပေါ့နော်ဟိုဘယ်နေရာမှာသတင်းတွေထွက်လာတယ်ဘယ်နေရာမှာ case ဖြစ်တယ်လဲဆိုတော့မသိဘူးဆိုတော့ဒီနေမှာထိုးလို့ရတဲ့အခွင့်အရေးရှိလို့ရှိရင်ပထမတစ်လုံးဖြစ်လဲထိုးပါဒုတိယတစ်လုံးကတလကျော်သွားလို့ရှိရင်လည်းထိုးလို့ရပါတယ်ဟို၄ဘတ်အတိအကျမှထိုးရမယ်ဆိုတာမျိုးကမရှိပါဘူး၆ဘတ်ကြာလို့ဒုတိယတစ်လုံးရတယ်ထိုးပါဟုတ်ကဲ့ဆရာကြီးအဲ့တော့အခုလို့ဒီလူများကိုခံအားစရဖို့လုံးဝမထိုးရသေးတဲ့သူတွေကိုဦးစားပေးထိုးတဲ့ချိန်မှာဒီကာကွယ်ဆေးထိုးပြီးသူတွေအတွက်ရောပေါ့နော်အားလုံးအတွက်အဓိကကာကွယ်သင့်တဲ့နေရာတွေဆိုရင်ရောဒီနိုင်ငံတကာအတွက်ကျုံနေရာမြန်မာနိုင်ငံအတွက်ဘယ်လိုထောက်ပြခြင်းလဲဆရာကြီးစားတော့ဆိုင်နေမှာဆိုအပြင်မှာစားမလားအထက်မှာစားမလားကျွန်တော်တို့ဒီနယူးယောက်ကတော့ဗက်ဆင်းထိုးကပ်ပြားလေးတွေကျွန်တော်တို့တယ်လီဖုန်းထဲမှာထုတ်လိုက်ပြီဆိုတော့အဲ့ဒီကပ်ပြားမရှိလို့ရှင်ပေးမဝင်မှုကိုဆိုတော့ကျွန်တော်ပြောခြင်းတဲ့သဘောကအလွာပေါင်းမြောင်များစွာသောနေရာကလူတွေကပါဝင်ပတ်သက်ရပါမယ်ဒီယောဂါကိုထိမ့်ဖို့အတွက်ကကိုဒီအစိုးရတခုတည်းလောက်တာရဲ့လို့မဟုတ်ဘူးဒါကဟိုကိုယ့်ရဲ့စီးပွားရေးတခုတည်းနဲ့ဟိုတနေ့ရလိုမျိုးပေါ့နော်လူရောက်300ကျော် club ဖွင့်နေဆိုတာဒါမျိုးကလုံးဝမလုပ်တဲ့အရာတခုပါနောက်တစ်ခုကဗမာနိုင်ငံမှာတော့အများစုကဒီလက်ဖက်ရည်ဆိုင်တို့ဒီလိုမျိုးပေါ့နော်လက်ဖက်ရည်ဆိုင်ဆိုတာကလေဟို open လို့တော့ပြောကြတာပေါ့နော် open ဆိုလေဟာနယ်ထဲမှာဖြစ်တယ်လို့တော့ပြောတယ်ဒါပေမဲ့လည်းကိုစဉ်းစားကြည့်ခုံလေးကတည်တည်လေးပဲ၄ယောက်ထိုင်ကြည့်လိုက်တယောက်မျက်နှာတယောက်ကကတ်နေတာပဲဆိုတော့ဒါတွေကအရန်ကိုကုနိုင်တဲ့အနေထားရှိတာပေါ့နော်နောက်တစ်ခုကဒီလက်ဖက်ရည်ဆိုင်မှာဖြစ်တဲ့ရင်းနေချမ်းမန်ကွက်တီးကင်နာတွေတယောက်လက်ကနေတယောက်ကင်နာတွေဟိုကျွန်တော်တို့ဒီ hand sanitizer လို့ခေါ်တဲ့လက်ကိုဖျန်းတဲ့ဆေးအရည်တွေရှိတာတွေဆိုတော့ဒါတွေအပေါ်မှာအများကြီးမူတည်တယ်ဟုတ်ကဲ့ဆရာနောက်ဆုံးကျွန်တော်မမေ့မိတဲ့တခြားအရေးကြီးတဲ့ချက်ကပြောဖို့ရှိရမလားဆရာအရေးကြီးတဲ့တစ်ချက်ကတော့ကိုယ့်ရဲ့ယောဂနေမကောင်းဖြစ်တယ်ထင်လို့ရှိရင်အလုပ်ကိုမသွားပါနဲ့။ဘာဖြစ်လို့လဲဆိုတော့ကိုတရက်လောက်အလုပ်မသွားခြင်း၊နှစ်ရက်လောက်အလုပ်မသွားခြင်းဒီကိုအလုပ်ခွင်မှာရှိတဲ့လူကောင်းမြောင်များစွာရဲ့အသက်ကိုတစ်ခါတလေကာကွယ်သွားနိုင်ပါတယ်။ဟုတ်ကဲ့။ကျေးဇူးများတင်ပါတယ်ဆရာ။ကိုရင်းမင်းတက်ဆက်ပေးခဲ့တဲ့ကျမ်းမာရေးကဏ္ဍကိုနားဆင်ခဲ့ရတာဖြစ်ပါတယ်။အခုတစ်ခါမှာတော့အပတ်စဉ်တိုင်းရင်းဒေသကသတင်းလောအစီအစဉ်ကိုတက်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့တိုင်းရင်းသတင်းတောက်တွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ပတ်စဉ်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကျဆိုပါရယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအမီပါနေဆက်ဒေသတန်သားတည်င်းထောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တန်ရင်တည်င်းလွာမှာနားဆင်ရမှာတွေကတော့ကရင်ပြည်နယ်ဖအံမြို့နယ်တွေမှာလိုင်စင်မဲ့မော်တော်ယာဉ်အလုံးကိုစစ်ကောင်စီကနေ
ဖမ်းဆီးမှုတွေလှုပ်ဆောင်နေပါတယ်။ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟာဦးညီပူရဲ့အယူခံကိုစစ်တွေခရိုင်တရားရုံးကပယ်ချလိုက်တယ်ဆိုတာနဲ့ကယားပြည်နယ်ကတိုက်ပွဲနဲ့ဖမ်းဆီးမှုအခြေအနေအကြောင်းတွေကိုကြားကြရမှာပါရှင်။ကျမကနန်းဟောင်းပါရှင်သတင်းတွေကိုစိုင်းမုံနဲ့အတူတင်ဆက်ပေးသွားမှာပါ။ကရင်ပြည်နယ်ဗအံမြို့နယ်ထဲမှာလက်နက်ကင်အဖွဲ့အစည်းထောက်ခံချက်လက်မှတ်နဲ့လှုပ်ထားတဲ့မော်တော်ယာဉ်အပါအဝင်လိုင်စင်မဲ့မော်တော်ယာဉ်အလုံးကိုအခုလကစပြီးစစ်ကောင်စီကဖမ်းဆီးမှုတွေတိုးမြင့်လှုပ်ဆောင်နေပါတယ်။လက်ရှိအချိန်မှာဗအံမြို့ရဲ့အဝင်နေရာဖြစ်တဲ့တန်လွင်တရား၊စားတပြင်းတရားနဲ့အိမ်ထုတိုးဂိတ်တွေမှာလိုင်စင်မဲ့ကားတွေကိုဗအံမြို့ထဲပေးမဝင်တော့ပဲစစ်ကောင်စီတပ်တွေကဖမ်းဆီးသိမ်းဆီးမှုတွေပြုတ်လုံနေပြီလို့ခန်နေကပြောပါတယ်ဓာတ်အပြင်ထိုင်းမြန်မာနယ်စပ်မြဝတီကုံတွယ်ရေးလမ်းကြောင်းပေါ်မှာရှိတဲ့တင်ကန်းညီနောင်ဂိတ်အပြင်ကော့ကရစ်မြို့အထက်လိုင်ဝဂိတ်တွေမှာလည်းလှိုင်းစင်မဲ့မော်တော်ယာဉ်အပါအဝင်နယ်စပ်ကနေဝင်လာတဲ့တရားမဝင်ကုံတွယ်မှုတွေကိုလာမယ့်ဒီဇင်ဘာလမှာစက်မှတ်ဆစ်ဆေးတော့မယ်လို့လည်းမြဝတီနယ်စပ်ကုံတွယ်ရေးနဲ့နီးစပ်သူတွေထံကသိရပါတယ်ကရင်ပြည်မှာထိုင်းမြန်မာနယ်စပ်နဲ့နီးတဲ့အတွက်အများစုဟာနယ်စပ်ကဝင်လာတဲ့လှိုင်းစင်မဲ့မော်တော်ယာဉ်တွေကိုအသုံးပြုကြသလိုကရင်လက်နက်ကအဖွဲ့အစည်းထောက်ခံချက်လက်မှတ်နဲ့လှုပ်ထားတဲ့ကားတွေဆိုရင်ရခိုင်အစိုးရလက်ထက်ကမြို့တွင်သွာလာခွင့်ပြုထားတာရှိပါတယ်။နိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်905ခါနဲ့တရားစွဲခံထားရပြီးအလုတ်ကျန်းတဲ့ထောင်တာနဲ့ချမှတ်ခံထားရတဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးညီပူရဲ့အယူခံကိုစစ်တွေခရိုင်တရားရုံးကနိုဝင်ဘာလ22ရက်နေ့ကပယ်ချလိုက်ပါတယ်။ဦးညီပူကိုအောက်တိုဘာလ10ရက်နေ့တုန်းကစစ်တွေခရိုင်တရားရုံးကနိုင်ငံတော်ကြီးညိုပြက်စီမှုပုံမှန်905ခါနဲ့အလုတ်ကျန်းတဲ့ထောင်တာနဲ့ချမှတ်ခဲ့တာပါတက်ဆုံတရားအကြောင်းပြချက်မရှိဘဲခရင်တရားရုံးကပယ်ချလိုက်ပေမဲ့ပြည်နယ်တရားလွတ်တော်ကိုဆက်လက်ယူခံတင်တွင်းတွားမှာဖြစ်တယ်လို့အမှုကိုလိုက်ပါပေးနေတဲ့တစင်ဥပဒေအထောက်အကူပြုဖွဲ့ကရှင်းနေဦးအောင်မြတ်ကျော်ကပြောပါတယ်စစ်တပ်ကအနာသိမ်းပြီးနောက်ဦးညီပုကိုနေအကျေချုပ်ချထားရကနေပြန်လွတ်ပေးပြီးနောက်ပိုင်းဖြစ်ပေါ်လာရှိရနေ့ကပြန်လည်ဖမ်းဆီးပြီးနိုင်ငံတော်ကြီးညိုပြက်စီမှု905ခအပါဝင်အကြတိလိုက်စားမှုတိုက်ဖျက်ရေးပုံမှ55တို့နဲ့တရားစွဲဆိုခံထားရတာဖြစ်ပါတယ်မွန်ပြည်နယ်မှာဆိုင်ကယ်တစည်းပေါ်လူနှစ်ဦးစီးလာပါကအထူးစစ်ဆေးသွားဖို့ညွှန်ကြားထားတယ်လို့မော်လမြိုင်မြို့အထွေထွေအုပ်ချုပ်ရေးမှူးရုံးတာဝန်ရှိသူတဦးကပြောပါတယ်ပြည်နယ်ရဲအရာရှိတဦးကတွေ့တဲ့ဆိုင်ကယ်တိုင်းကိုစစ်ဆေးမှာမဟုတ်ပေမဲ့နှစ်ယောက်စီးတာတွေ့ရင်လိုအပ်ရင်စစ်ဆေးမင်းများမှာဖြစ်ပြီးစစ်ဆေးမခံလို့ပဲထွက်ပြေးရင်တော့ပြစ်ခတ်ဖမ်းဆီးတာလုပ်နိုင်ပါတယ်လို့ဆိုပါတယ်အခုနိုဝင်ဘာလစာမိုင်းကစပြီးဒဝဲဘိတ်အပါအဝင်တခြားမြို့နယ်တွေမှာအမျိုးသားနှစ်ယောက်ဆိုင်ကယ်အတူစီးလာတာအမျိုးသမီးနောက်ကနေအမျိုးသားလိုက်ပါစီးနင်းနေတာတွေ့ရင်တော့အမေးများမရှိပဲပြစ်ခတ်ဖမ်းဆီးသွားမယ်လို့နှစ်ဆက်ကကောင်စီကတေတန်တရအမိန့်တဲ့အနေနဲ့ထုတ်ပြန်ထားပါတယ်ချင်းပြည်နယ်ရဲ့နေနမိတ်ထိဆက်နေတဲ့စကိုင်းတိုင်းကလေးမြို့အနောက်ဘက်တနီယာမှာ PDF ကလေးတပ်ခွဲစခန်းတစ်ခုကိုနိုဝင်ဘာလ16ရက်နေ့နဲ့ပိုင်းတုန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေကစီးနင်းတိမ့်ပိုက်ပြီးတဲ့နောက် PDF ကလေးစစ်တပ်ဖွဲ့မှအမျိုးသမီး10ဦးနဲ့ရဲဘော်9ဦးစုစုပေါင်း12ဦးကိုဖမ်းဆီးခံခဲ့ရတာဖြစ်ပြီးရဲဘော်3ဦးကိုညှဉ်းပန်းနှိပ်စက်တပ်ဖြတ်ခဲ့တယ်လို့ PDF ကလေးတပ်ဖွဲ့ကတာဝန်ရှိသူကပြောပါတယ်အသက်ရှင်ကျန်ရစ်တဲ့စစ်တပ်ဖွဲ့ဝင်အမျိုးသမီး9ဦးကိုတော့စစ်ကောင်စီကကလေးမြို့ရဲစခန်းအချုပ်မှာညာအိတ်ချုပ်နှောင်ထားပြီးမနေ့ဆိုကလေးမြို့တေတကုကရဲ့စစ်ဌာနချုပ်စစ်ကြောရေးရုံးမှာစစ်ဆင်းနေတယ်လို့PDF ကလေးတာဝန်ရှိသူတွေကပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ21ရက်နေ့တုန်းကလည်းကလေးမျိုးစစ်ကောင်စီလက်အောက်ခံအမတ်644စီလင်းနဲ့ပစ္စည်းတပ်ရင်းကို PDF ဆိုလမ်း CDM CN CDF KKG တပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ပြီးရန်တူလောင်ယုံတချို့ဖောက်ခွဲပြက်စီးခဲ့တယ်လို့သိရပါတယ်ရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့နယ်ထံမှာကိုဗစ်ကာကွယ်ဆေးထိုးမထိုးကိုစစ်ကောင်စီတပ်ကနေတအိမ်တက်စင်းစစ်ဆေးမှုတွေပြုတ်လုနေတယ်လို့ဒေသခံတွေကပြောပါတယ်။နိုဝင်ဘာလလယ်ကစပြီးမြန်မာစစ်တပ်ဟာကြောက်မဲမြို့နယ်လမ်းမကြီးမှာစောင့်ဆိုင်ပြီးကိုဗစ်ကာကွယ်ဆေးထိုးမထိုးစောင့်စစ်ရာကနေနိုဝင်ဘာလနောက်ပိုင်းမှာတော့မြို့တွင်းရပ်ကွက်ကဒေသခံတွေနေအိမ်တွေထဲအထိဝင်ရောက်စစ်ဆေးနေတာပါ။လက်နက်ကိုစီနဲ့ဝင်ရောက်စစ်ဆေးရာမှာဒေသခံတွေကထိတ်လန့်ကြောက်ရွံ့ပြီးစစ်ခွင့်ပေးရတာလို့နေအိမ်စစ်ခံရတဲ့အမျိုးသားတူကလည်းပြောပါတယ်ကချင်မင်းနယ်ဝိုင်းမော်မြို့နယ်အတွင်းရှိဝူရန်ကျေးရွာမှာကိတ်တာဘီလီစုဘီတို့စစ်တပ်ဖွဲ့ဝင်တပ်သားတွေကနေလမ်းသွားလမ်းလာပြည်သူတွေစီကငွေကြေးတောင်းခံမှုတွေပြုလုပ်နေတယ်လို့ဒေသခံရွာသားတွေကပြောပါတယ်ဒီကိတ်ကိုအခုနိုဝင်ဘာလစံပိုင်းမှာစထားပြီးငွေကြေးကောက်ခံတာတွေလုပ်နေတဲ့အကြောင်းလမ်းသွားလမ်းလာတွေကိုဟင်းဖိုးဆိုပြီးပတ်စံတောင်းနေတာမျိုးကားတွေဆင်ကယ်တွေကိုတားပြီးတောင်းတာမျိုးတွေလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီကပြည်သူစစ်တပ်ဖွဲ့တွေကိုပုံမှန်မထောက်ပံ့နိုင်တာကြောင့်အခုလိုငွေကြေးကောက်ခံခိုင်းတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်
ုသတင်းလွှာတွေကိုဆက်လက်တင်ဆက်ပေးသွားမှာပါ။ကယားပြည်နယ်ထဲမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တို့အကြားမှာတိုက်ပွဲတွေဖြစ်ပွားနေတယ်လို့စစ်ကောင်စီဘက်ကနေဖမ်းဆီးအရေးယူမှုတွေရှိနေပါတယ်။ဒီအကြောင်းကိုတော့ကျွန်မအမြန်နေတင်ဆက်ပေးပါမယ်ရှင်။နိုဝင်ဘာလ23ရက်နေ့မှာတော့ဒီမော့ဆိုမြို့နယ်ထဲကနေရာ3ခုမှာစစ်ကောင်စီတပ်နဲ့ KNDF တို့အကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်မှုတွေရှိခဲ့တယ်လို့ကရီးနီးယားအမျိုးသားကာကွယ်ရေးတပ်မတော် KNDF ကပြောပါတယ် KNDF တာဝန်ရှိသူတယောက်ပြောတာကတော့မင်းညကတော့ဒါဖက်ပွဲ3ကြိမ်ဖြစ်တယ်ပေါ့လေမနေ့ခုနကြီးမှာကျွန်တော်တို့ဒေါက်ဖစ်စီမှာဖက်ပွဲ3ကြိမ်ဖြစ်တယ်အဲ့ဒီမှာစစ်ကောင်စီက၂ရောက်တည်တယ်၅ရောက်တော့တန်ရရတယ်ပေါ့လေစစ်ကောင်စီတပ်ဖွဲ့ဝင်တွေကဒေါက်ဖစ်စီဘုံကြီးချောင်းရှိကနေအိမ်နှလုံးကိုလည်းမိရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်တိုက်ပွဲဖြစ်ပွားမှုနဲ့အတူဖမ်းဆီးမှုတွေလည်းရှိလာပါတယ်နိုဝင်ဘာလ22ရက်နေ့မှာလွိုက်ကော်မြို့နောင်ရရက်ွက်ကခရစ်တုဘုရင်ဖခင်ကျောင်းဝင်းကိုစစ်တပ်ကနေဝင်ရောက်စီးနှင်းရှာဖွေခဲ့ပြီးတော့ဆရာဝန်တွေသူနာပြုတွေအပါအဝင်စေတနာဝန်ထမ်း18ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်နိုဝင်ဘာလ23ရက်နေ့မှာတော့သူတို့တွေပြန်လွတ်လာတယ်လို့စီးကန်းတဲ့နီးစပ်သူတယောက်ကပြောပါတယ်ဒီမနေ့ကတော့ဟုတ်တယ်သူတို့အားလုံး18ယောက်ကလုံးလွတ်လာပါတယ်နော်လွတ်လာကောက်ကောက်မို့ကျောင်းရောက်တယ်6နှစ်ကျော်တော့တော်တော်မှန်ကျန်ကျန်ရောက်တယ်ဒီစေကန်းဟာတရားမဝင်စေကန်းဖြစ်ပြီးတော့စေကန်းထဲမှာ CDM လုတ်ထားတဲ့ကျန်းမာရေးဝန်ထမ်းတွေအပါအဝင်ပုံမှန်905ကကြီးနဲ့တရားစွဲဆိုခံထားတဲ့သူတွေလည်းပါဝင်တယ်လို့မြဝတီသတင်းဌာနကဆိုပါတယ်နိုဝင်ဘာလ10ရက်နေ့ကနေ21ရက်နေ့အထိဒေသအတွင်းမှာ9ယောက်ပြစ်ဒဏ်ခံရပြီးတော့21ယောက်အဖမ်းခံလိုက်ရတဲ့အတွက်အာဏာသိမ်းပြီးတဲ့နောက်ပြည်နယ်အတွင်းပြစ်ဒဏ်ခံရသူ132ဦးဖမ်းဆီးခံရသူက239ဦးရှိသွားပြီလို့ခရီးနီလူမှုအသင်းဖွဲ့များကွန်ရက်ကနှစ်ပတ်တကြိမ်ထုတ်ပြန်တဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်ဆက်ပြီးတော့ရခိုင်ပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့ရခိုင်လက်နက်ကိုင် AA တပ်ဖွဲ့တို့အကြားတိုက်ပွဲတွေရပ်တန့်ထားတာတစ်နှစ်နီးပါးရှိလာနေပေမဲ့လည်းစစ်ဘေးဒုက္ခသည်သသိန်းနီးပါးကဒီနေ့အချိန်ထိနေရက်ကိုမပြောင်းနိုင်သေးပါဘူးဒီအကြောင်းကိုတော့နမ်ဟုံကနေတင်ဆက်ပြီးသွားမှာပါရှင်မြောက်ဦးမြို့နယ်ပြည်ပင်ရင်စစ်ရှောင်စခန်းမှာလည်းလူဦးရေ3000နီးပါးနေထိုင်နေတာဖြစ်ပြီးသူတို့နေရမှာတပ်မတော်ဘက်ကတပ်ဆွဲထားတာတွေရှိနေပါတယ်။အဲ့ဒီဒေသမှာမကြာခဏဆိုသလိုမင်းမြုပ်မိုင်းပေါက်ကွဲမှုတွေရှိနေသေးတာကြောင့်နေရမပြောင်းနိုင်ကြသေးတာဖြစ်တယ်လို့လည်းစခန်းတာဝန်ခံဦးသိန်းရွှေမြတ်ကပြောပါတယ်။လူတို့ဒေသတွေမှာနေတဲ့အမြင့်ရနေတဲ့နေရာတွေမှာမိုင်းတွေရှိတဲ့မကြာခဏတို့တိရစ္ဆာန်တွေတော်နေတောင်းထားပေါက်နေတဲ့ဦးဦးနဲ့ထားပေါက်နေကြတယ်လေ။အဲ့ဒီလူတို့ရဲ့အဲ့ဒါလည်းတကြောင်ပါတယ်သူတို့ဆော့ဝါနေရဲ့အခက်အခဲလေးတကြောင်ပါတယ်လေ။အဲ့ဒါနဲ့ကျွန်တော်တို့အဲ့ဒါနဲ့မပြောင်းတော့လို့ကျွန်တော်ခံယူနေတယ်။ရခိုင်ပြည်နယ်ကောင်စီဘက်ကတော့စစ်ရှောင်တွေနေရပြန်ရေးအတွက်ကူညီထောက်ပံ့ပေးမယ်လို့ပြောဆိုထားတာတွေရှိနေတယ်လို့တချို့စစ်ဘေးဒုက္ခသည်တွေကိုနေရပြန်နိုင်ဖို့ဆောင်ရွက်ပေးနေတာလည်းရှိနေပါတယ်။စစ်ဘေးဒုက္ခသည်တွေကိုနေရပြန်ကြဖို့ကောင်စီဘက်ကတိုက်တွန်းနေပေမဲ့နေရပြန်မဲ့စစ်ဘေးဒုက္ခသည်တွေအတွက်လုံခြုံရေးအမတ်ခံချက်မပေးနိုင်သေးတာကြောင့်နေရမပြန်သေးတာဖြစ်တယ်လို့လည်းလူဦးရေ 9000 ကျော်လောက်နေထိုင်နေတဲ့စင်ဘောကိုင်းစစ်ဆောင်စခန်းတာဝန်ခံဦးညီပုကပြောပါတယ်။အခုလက်ရှိကကျွန်တော်တို့စစ်ကြောင်စမ်းမှာပဲနေတယ်။ဒီအစိုးရပိုင်းကနေပြီးတော့ပထမတစ်ကြိမ်နှစ်ကြိမ်သုံးကြိမ်လောက်တော့အိမ်ပြန်မဲ့စည်ရင်းတွေကောက်တယ်။ဒါပေမဲ့သူတို့ဘက်ကတစ်လုံးတရာဟိုဒီပြည်သူတွေရဲ့လုံခြုံရေးကိုသူတို့ဘက်ကနေပြီးအာမခံမပေးနိုင်ဘူး။အဲ့ဒီအတွက်နဲ့ကျွန်တော်တို့ကမပြန်ဖြစ်သေးဘူး။ရခိုင်ပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့2020ခုနှစ်နိုဝင်ဘာလကတည်းကစစ်ကောင်စီနဲ့ရခိုင်လက်နက်ကိုင် AA တပ်ဖွဲ့တို့အကြားတိုက်ပွဲတွေရပ်တနေတာပါ။ဒါပေမဲ့လည်းဒီလအတွင်းမှာပဲမောင်တော်မြို့နယ်ဘက်မှာတိုက်ပွဲတချို့ဖြစ်ပွားခဲ့တာရှိသလိုရခိုင်ပြည်နယ်မှာအချိန်မရွေးတိုက်ပွဲဖြစ်လာနိုင်တဲ့အနေအထားရှိနေတယ်လို့လည်းရခိုင်လက်နက်ကိုင် AA ဘက်ကပြောဆိုထားပါတယ်။အခုဆက်ပြီးသတင်းချင်းချုပ်ကိုနားဆင်ကြရမှာပါရှင်။ကရင်ပြည်နယ်ဗအာမြို့နယ်ထဲမှာလိုင်စင်မဲ့မော်တော်ယာဉ်အလုံးကိုအခုလကစပြီးစစ်ကောင်စီကနေဖမ်းဆီးမှုတွေတုံ့ပြန်လှုပ်ဆောင်နေပါတယ်။ပုံမှန်905ခခွေးနဲ့တရားစွဲခံထားရပြီးအလုတ်ကြမ်းနဲ့ထောင်ဒဏ်နှစ်နှစ်ချမှတ်ခံထားရတဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဦးညီပုရဲ့အယူခံကိုစစ်တွေခရိုင်တရားရုံးကပယ်ချလိုက်ပါတယ်။တရရှင်တွေခုနားဆင်နေကြတာကတော့နေဆက်ဒေတာတိုင်းသားသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးသွားမယ့်တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျမကအမီပါ။
ပတ်စဉ်တိုင်းရင်းသတင်းလောအစီအစဉ်ကိုနားဆင်ခဲ့ရတာဖြစ်ပါတယ်။ဒေါက်တာရှင်တွေအနေနဲ့ VOA မြန်မာပိုင်းကိုစာရေးသားဆက်သွယ်ခြင်းနဲ့အကြံပေးခြင်းနဲ့သတင်းတောင်းခြင်းနဲ့ဆိုရင်တော့ကျမတို့စီကိုအီးမေးလ်လိပ်စာ burmese@voanews.com ကိုပေးပို့နိုင်တယ်လို့ VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာရဲ့ message ကနေလည်းဆက်သွယ်နိုင်ပါတယ်။ VOA American တိုင်းရဲ့ရုပ်သံနဲ့ Radio ထုတ်လွှင့်မှုတွေကိုနေ့စဉ် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဒို့ရူဖမ်းယူမှုနဲ့ line to meter တို့အပြင်ကျမတို့ VOA မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ burmese.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။VOA မြန်မာအင်တာနက်စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်။အဲဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ web link စာတွေမှာ application ရယူနိုင်ပါတယ်နော်။ VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစီအမဲကြိုးပမ်းနေပါတယ်ရှင်။American VOA American အတန်းကနေမြန်မာဘာသာအစီအစဉ်တွေကို Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်။အခုဆက်ပြီးတော့ကြာတာရင်းနေညရဲ့နောက်ဆုံးရသတင်းအကြေအကျကိုကိုစုံဝင်းလိုင်ကပြောပြပေးပါအောင်ရှင်။နိုင်ငံတော်လျှို့ဝှက်ချက်အဥပဒေကိုချိုးဖောက်တယ်လို့ဆိုပြီးတော့ဆန်းစုကြည်ဩစတြေးလျနိုင်ငံသားရှောင်းတန်နယ်တို့အပါအဝင်9ရောက်ပေါ်ပူးတွဲတရားစွဲထားတဲ့အမှုနေပြည်တော်တရားရုံးမှာဒီနေ့ဆက်လက်စစ်ဆေးကြနာပါတယ်။ဒီနေ့မှာတော့အမှုဖွင့်တိုင်ကြားသူတရားလိုရဲမှုအောင်မြင်လင်ကိုနှစ်ဖက်ရှိနေတကမေးခွန်းတွေမေးခဲ့ကြတယ်လို့ရှင်းနေတူကပြောပါတယ်ရှောင်းတန်းနယ်တယောက်တည်းအပေါ်နောက်ထပ်တရားဆွဲထားတဲ့လာဝကဲ့အုပ်ပတိချုပ်ပေါက်တဲ့အမှုအတွက်တရားလိုလာရောက်တာမရှိဘဲခွင့်တိုင်တာမှုဒီကနေ့မစစ်နိုင်ပါဘူးနောက်တစ်ခေါက်ရုံချင်းကိုတော့လာမယ့်ဒီဇင်ဘာလ2ရက်နေ့မှာစစ်ဆေးကြနာဖို့ရှိနေပါတယ်နေရကြကျင်းပတဲ့အာရှဥရောပSM ထိပ်သီးစီအိုဘက်ကိုမြန်မာဘက်ကကိုယ်စားလှယ်မပါဘဲဒီကနေ့စတင်ကျင်းပပါတယ်။လက်ရှိအာဆီယံအလဲကျဥက္ကဋ္ဌကမ္ဘောဒီးယားနိုင်ငံ UCP အွန်လိုင်းကကျင်းပတဲ့ဒီထိပ်သီးစီအိုဘက်မှာသူတို့ဘက်ကကိုယ်စားလှယ်မတက်ရောက်နိုင်ကြောင်းမြန်မာစစ်ကောင်စီကကမ္ဘောဒီးယားနိုင်ငံကိုအသိပေးခဲ့တဲ့အကြောင်းအာဆီယံသတင်းအရင်းမြစ်တွေကိုကိုးကားပြီးထိုင်းနိုင်ငံအခြေစိုက်ဘန်ကောက်ပို့သတင်းစာကဖော်ပြပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်တပ်အကြီးအကဲဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းကိုအာဆီယံထိပ်သီးစီအိုဘက်တွေမှာတက်ရောက်ခွင့်မပြုတော့ဘဲနိုင်ငံရေးဘက်ကမဟုတ်တဲ့ကိုယ်စားလှယ်ကိုသာဒီလိုဆွေးနွေးပွဲတွေမှာလက်ခံမယ်ဆိုပြီးအာဆီယံခေါင်းဆောင်တွေအကြဆုံးဖြတ်ခဲ့ကြပြီးတဲ့နောက်မြန်မာဘက်ကလည်းအဲ့ဒီလိုကိုယ်စားလှယ်တွေကိုစစ်လွတ်တော့မှာမဟုတ်တဲ့အကြောင်းပြန်ခဲ့တယ်လို့သတင်းမှာဖော်ပြထားပါတယ်ခင်ဗျာဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှီဒါနဲ့ဗီယက်နမ်ဝန်ကြီးချုပ်ဖမ်မင်ချင်းတို့နှစ်ဦးဗုဒ္ဓနေ့ကတိုကျိုမြို့မှာတွေ့ဆုံဆွေးနွေးခဲ့ကြတာမှာမြန်မာအရေးအပါအဝင်လုံခြုံရေးကိုဗစ် -19 အရေးကိစ္စတွေနဲ့နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုဆွေးနွေးခဲ့ကြပါတယ်ဆွေးနွေးခဲ့ကြတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဂျပန်ဝန်ကြီးချုပ်နဲ့ဗီယက်နမ်ဝန်ကြီးချုပ်တို့ပူးတွဲသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ကြပါတယ်ခင်ဗျာနိုင်ငံတကာကစိုးရိမ်မှုတွေရှိနေတဲ့ကြားမှာပဲဒုဟင်ဂျာဒုက္ခတဲ့နောက်ထပ်ရာနဲ့ချီပြီးဘင်္ဂလားပင်လယ်အော်တဲကဘတ်ဆန်ချာကျွန်းစီကိုဘင်္ဂလားဒေ့ရှ်အစိုးရကဒီကနေ့စပြီးတော့ရွှေ့ပြောင်းနေပါတယ်ဒုက္ခတဲ့ရွှေ့ပြောင်းရေးကိုကြီးကြပ်တဲ့ဘင်္ဂလားဒေ့ရှ်တာဝန်ရှိသူရှမ်ဆုဒူဇာကရိုဟင်ဂျာဒုက္ခတဲ့369ရာကိုရစ်တပ်သင်းပေါ်နဲ့ခြေတကောင်းကနေဘတ်ဆန်ချာကျွန်းပေါ်ကိုပို့ခဲ့တာဖြစ်ပါတယ်အီရန်နဲ့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီ IAEA ကြာပြီးခဲ့တဲ့အင်္ဂါနေ့ကဆွေးနွေးခဲ့ပြီးရလတ်တေအရနျူကလ িয়ার သဘောတူညီချက်အသေးရနိုင်တော့မယ်လို့အီရန်နိုင်ငံသားရေးဝန်ကြီးကသူ့ရဲ့ Twitter လူမှုကွန်ရက်မှာရေးပါတယ်ဒီနေ့လာနေတော့က IAEA ရဲ့ညွှန်ကြားရေးမှူးဟာအီရန်နိုင်ငံကိုရောက်ရှိသွားပြီးတော့အီရန်နိုင်ငံသားရေးဝန်ကြီးအီရန်နိုင်ငံရဲ့နျူကလ িয়ার အကြီးအကဲတို့နဲ့တွေ့ဆုံဆွေးနွေးခဲ့ကြပြီးတော့မှဒီအနာဂတ်မှာသူတို့ဆွေးနွေးမှုတွေဆက်လုပ်သွားမယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်ခင်ဗျာသတင်းကြော်ကြော်ကိုကိုဇော်ဝင်းလိုင်ပြောပြပေးခဲ့တာပါရှင်။ဒီကနေ့ညအတွက်အစီအစဉ်ထုတ်လို့ရမှုကမတ်ဆူမွန်ဖြစ်ပါတယ်။စပိုင်းဆိုင်ရာအတန်ဖန်အင်ဂျင်နီယာကတော့ Nashwan Kelly နဲ့ BJ Elliot တို့ဖြစ်ပါတယ်။ကျမကတော့အလိမ်ပါပါ။ဒီညအစီအစဉ်တွေကိုတာဝန်ယူတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ VOA ကိုနားတော်တာဆင်ကြတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်ရှင်။တော်တာရှင်များနဲ့တကွာမြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်ခတ်သိမ်းကင်းကျင်းပြီးတော့လူရဆန္ဒပြေဝကြပါစေရှင်။This program has come to you from the Voice of America.